တရားကျင့်တယ်ဆိုရင်ဘုရားရှင်ရှိမှငရုထိုင်ခြင်းမှတရားလို့လည်းသိနေရလည်းရှိကြာကြာထိုင်မှတရားလို့လည်းရှိတယ်ကြာကြာမထိုင်မှုမလိုပါဘူးဆိုတာလည်းကြားနေရလည်းရှိတယ်အနာခံထိုင်မှုမလိုပါဘူးဒီလိုလည်းကြားနေရတယ်အနာခံထိုင်မှတရားဆိုတာရတာဆိုတာလည်းကြားနေရအဲ့တော့တရားကျင့်တဲ့ယောဂီတွေမှာဘယ်အတိဘယ်ဟာဆုံးဖြတ်ချက်ကမှန်နေဆိုတာသိသိချာချာမသိဒါတွေကိုတက်တက်ရှင်းမယ်ဆိုလို့ရှိရင်လည်းဦးဇင်းတို့တရားစခန်းဘွဲကရှင်းတာနဲ့ပဲပြီးသွားလိမ့်မယ်ကျင့်တာနဲ့ကျင့်ဖို့အချိန်ရမှာမဟုတ်တော့အချိန်ကလည်းတရားကျင့်ဖို့အချိန်ရတယ်ပြီးရသေးတယ်တရားကျင့်မဲ့ယောဂီတွေနားမလည်လို့နားလည်အောင်လည်းဦးဇင်းတို့ရှင်းပြရသေးတယ်အဲလိုရှင်းပြမြန်တော့လေရှင်းပါများတော့ဘာမှမသိဘူးရှင်းတော့ရှင်းတာပဲနားတော့နားတာပဲပြီးတော့လည်းဘာမှတော့မသိဘူးအဲ့တော့သိအောင်ကြိုးစားဖို့ဆိုတာလေခုနလိုမှတ်သားမှုနားထောင်မှုပြန်လဲနားထောင်မှုအဲ့ဒီလိုလေအချိန်ချင်းလုံးမှမမိတာဒါပေမဲ့အဲ့ဒီလိုလုပ်ဖို့ကလည်းအချိန်မရဘူးတော်တော်ပြီးတော့တရားလိုချင်တာကလည်းတရားလာအထုတ်တာလည်း၁၀ရက်တည်းရက်ကလည်းနေတယ်မတရားပို့တရားတွေလိုချင်တယ်ပရိယတ်တိဘုဇူတာလည်းမရှိဘူးပြီးတော့လာခဲ့တာကကိလေသာဒေါရေကဝုံတိုင်းစုထွက်လာ ida ဟာဘယ်မှာတရားအထုတ်မယ်ဘိဒါကောင်းတယ်လို့သူပြောတယ်ပေါ့ပြောတော့ကဲသွားမယ်ဟိဆိုတာသွားလာတာအဲ့ရလေလိတ်လာခဲ့တာကိုနဲ့စိတ်နဲ့ကိလေသာတွေမှာညစ်ပေပြီးတော့ကြမ်းတမ်းနေတာအာတဝတွေနဲ့ယိုစီးနေတာဒီလိုပုံကိုမျိုးကိုရက်တူတူနဲ့တရားရအောင်ပြဖို့ဆိုတာနော်ဦးဇင်းတို့တော်တော်ကြိုးစားမှရတယ်နောက်တော့ကတရားရဖို့တရားရဖို့ဆိုပြီးတော့လဲပြောပြန်တော့တရားဆိုတာဘာကိုပြောမှန်းလဲမသိယောဂီတို့တရားလိုချင်တယ်မဟုတ်ဘူးလားယောဂီတို့တရားဆိုတာဘာလဲအတိတ်ပဲပြောရမယ်ဆိုတရားဆိုတာ၃မျိုးရှိတယ်ကုသလာဓမ္မเนี่ยကုသိုလ်ဖြစ်တဲ့တရားအကုသလာဓမ္မအကုသလာတရားလေအပြကတာဓမ္မကုသိုလ်လည်းမဟုတ်အကုသိုလ်လည်းမဟုတ်ပဲနဲ့စောင့်နေတာကိုလည်းတရားလို့ခေါ်တယ်နော်အဲ့ဒီလိုပေါ့ရှင်းရမယ်ရှင်းပြတဲ့နားလေသိနာတွေကအများကြီးသို့တော်အချိန်ရမရတော့ကျင့်ဖို့အတွက်ဦးဇင်းတို့လူရင်းလောက်ပဲရှင်းရတယ်အဲ့တော့ယောဂီတို့အနေနဲ့ကတရားကျင့်မဲ့ယောဂီသည်ရိတ်တာကိုဘာလာလုပ်တာလဲဆိုတာသိလို့ဆိုတယ်ရိတ်တာကိုအခုဒီရိတ်တာကိုလာကြတယ်ပေါ့အခြားရိတ်တာလည်းလာကြတယ်ဘိဒါမမွန်ရသေးတဲ့ပုံလေးလာကြတယ်ဒါပေမဲ့နည်းနည်းလေးစမ်းစစ်ကြည့်ကြတယ်အခြားရိတ်တာလာတဲ့ယောဂီတွေဒီကိုလာထုတ်တာအခြားရိတ်တာမှာတရားမရလို့လာထုတ်တာလားလို့မေးရင်မေးလို့မသိတော့ဘူးလားလေခွင့်မရှိဘူးလားအဲ့လိုဆိုရင်အခြားရိတ်သားကယောဂီတွေဘယ်လိုရှိမလဲနော်ဒါသုံးသက်စရာတွေပါသဘောကိုပြောပြကိုရိတ်သားမှာကိုရတာလိုချင်တာရလို့နောက်ထပ်မရတော့လို့လာတာလားသို့မဟုတ်တရားလုံးဝမရလို့လာတာလားမေးစရာရှိတယ်အဲအခြားရိတ်သားမှာလည်းတရားလိုချင်လို့ပဲသွားတာမဟုတ်ဘူးလားဒါပေမဲ့ဒီဘောပါလာလောက်တာလေတရားရတာရင်အတူတူဘာဖြစ်လို့ဒီဟိတာကိုလာတာလဲလို့မေးရင်ရောမေးခွင့်မရှိဘူးလားမရှိပါဘူး။အေးအဲ့လိုမေးခဲ့တော့ဘယ်လိုဖြစ်မလဲ။ဟုတ်ပြီနော်။ဒါလေးတွေကဆိုတာကဥစဉ်ဆိုလိုချင်တာကတရားအားထုတ်တဲ့ယောဂီသည်တရားဘာကြောင့်အားထုတ်ရလဲ။အားထုတ်တာသည်ကိုအားထုတ်ခြင်းတိုင်းကိုလိုခြင်းတိုင်းကိုဖြစ်ခြင်းတိုင်းကိုအားထုတ်ခြင်းတိုင်းမရဘူး။အဲ့တော့မြန်မာစာကိုသွားတင်တော့မယ်ဆိုရင်မြန်မာစာသင်မယ်ဆိုရင်ကျောင်းအပ်တယ်ဆိုရင်ဆရာကဘာအရင်စတင်လဲ။ဘာလုံးဝနေစတင်လဲယောဂီတို့ဖြည့်တတ်တယ်။ကာကြီးကတာကဲ့သင်လို့ရပါမလား။မရပါဘူး။အဲ့ဒါလည်းစတင်တာပဲ။သမိုင်းတို့ပထဝီတို့ကလည်းစတင်တာပဲမဟုတ်ဘူးလား။မရပါဘူး။အဲ့တော့စတင်တယ်လို့ပြောကြဆိုကြရည်တွက်ကြကျောင်းတက်ကြတာတူပေမဲ့ကျောင်းသားကြီးတူရဲ့လား။
ောင်းဝန်းကြီးတော့ဝင်သွားတာတော့ចောင်းသားလို့ရေးတွက်ပြီးဝင်သွားတာတော့တူတယ်ဒါပေမဲ့အစင်အတန်းကြီးတူရဲ့လားဟုတ်ပါဘူးဒီတရားမှလည်းအစင်အတန်းရှိတယ်အဲ့ဒီလူမသိဘဲနဲ့အရကတိဒီမှာမင်္ဂလာတော်ဆိုပြီးငါအရကတိចောင်းသားပဲဆိုဝင်ထိုင်ခြင်းနဲ့အတန်းဝင်ထိုင်လို့သင်လို့ရပါမလားကိုရေးချင်ရရေးဆရာပြောချင်ပြောကိုကဘာမှနားမလဲအဲ့ဒီလေဖြစ်နေအဲ့တော့တရားစခန်းဆိုတာလေဒီလိုပဲတဲ့တရားဝင်လာတဲ့ယောဂီတယောက်ကတရားလာအားထုတ်တယ်ဆိုတော့ရိတ်တာတဲ့ဓမ္မယုံနဲ့တော့ဝင်လာတာတော့တူကြတယ်ဒါပေမဲ့ဆရာကလည်းတပည့်ကိုဘယ်လိုတပည့်မျိုးလဲဘယ်အဆင့်လဲဘယ်လိုကစသင်ရမှာလားအလဲလားနော်အထက်တန်းကစာသင်ရမှာလားဥမာဒီကနေပြီးတော့လေးတန်းအောင်သွားတယ်အခြားအကြောင်းပြောင်းသွားလို့ရှိရင်လေးတန်းအောင်လက်မှတ်ပါမလားဘူးလားအဲ့ဒီအောင်လက်မှတ်ကိုကြည့်ပြီးတော့ကိုဘက်က၅တန်းပြန်တက်ပြီးဒီဘက်ကလေးတန်းအောင်ပြီးပြီဆိုတဲ့အထောက်ထားရတယ်ဒါပြင်အခုအခြားရည်သားလာတဲ့ပုံပေါ်ရတယ်ဘယ်အောင်လက်မှတ်ပြမလဲဦးစင်မရှိဘူးလားဒါလုပ်ငန်းသဘောလေးတွေပြောတာကဲဒါမျိုးဟိုမှာလဲဒါတဘောတွေပြောတာနော်မိမိတို့ကျင့်ခဲ့တာဒီဝိပဿနာရဲ့စတင်ကြရမယ်ပထမအဆင့်ပထမလုပ်ငန်းစဉ်ဟာပါလဲမြန်မာသာကြတော့ဝါလုံးကစတင်တယ်လို့မဖြစ်ဘူးလားဝိပဿနာကြတော့ဘယ်ရစဟုတ်ပြီနော်ဒီဝိပဿနာမှာလဲမြန်မာသာတင်တဲ့ဝါလုံးတန်းကဲ့သို့ရှိတယ်ဘွာလုံးကျွမ်းကျန်းကျင်ကျင်ရေးနိုင်မှမြန်မာသာအခရာဝိုင်းတဲ့အခရာကြီးကြိုက်တဲ့အခရာကြီးမရဘူးလားအဲ့တော့အခြေခံဘွာလုံးသင်ပေးရမှာပထမအစီအစဉ်ကြော်သင်လို့ရပါမလားဆရာကိုလက်ထိုးပြီးတော့အလေတန်းတက်ခိုင်းလို့ရပါမလားဘာမှမသင်ရသေးတဲ့ဒီကလေးလေးအလေတန်းသွားသင်ခိုင်းလို့မရဘူးအေးအခုလဲဒီလိုပဲတဲ့ဝိပဿနာဆိုတာကလည်းမျက်လုံးမိန်ငုတ်တုတ်ထိုင်ပြီးကိုကျင့်ကျင်တိုင်းကျင့်လို့မရဘူးအဲ့ဒါကိုမသိတဲ့အတွက်ကြောင့်ပတ်ချက်နေတယ်အကယ်၍သူကသူတစ်ဆင့်ချင်းတစ်ဆင့်ချင်းသင်နေတဲ့အကြောင်းကတစ်ဆင့်ချင်းတစ်ဆင့်နေတဲ့အကြောင်းကဒီတန်းအောင်ဝိုင်းရင်ကျွမ်းကျင်နှစ်တန်းတက်မယ်သူကသူသူအကြောင်းမှသူဆက်တက်မနေဘူးလားဒီဟာလာဖို့လိုသေးလားဒါပေမဲ့ဟိုဘက်မှာလည်းကြာကြာရေးတာဒီမှာလဲဆက်ဆက်တက်လာခဲ့တာအကယ်၍တက်စင်မှန်နေရင်ဦးစင်းရှိလာဘူးလို့လားဒါကအခြားရေးတာမှာတက်စင်မရှိလို့ပြောတာမဟုတ်ဘူးယောဂီတို့ကနားလည်မှုမရှိတာကိုကဘယ်ရောက်လို့ရမှမသိဘာတက်လို့တက်မှမသိဘာအတွက်ကျင့်နေမှမသိဒါဒီဟာပြီးဘယ်ဟာကျင့်ရမှာလဲပန်းနိုင်ရပါလဲလမ်းဘယ်လိုလဲအန္တရာယ်ဘယ်လိုလဲဘယ်လိုဖယ်ရှားရမှာလဲဆိုတာလဲမသိလာခဲ့တဲ့အတွက်ကြောင့်အခုဒီမှာလာတဲ့အခါကျတော့ယောဂီတို့ကိုကျင့်စဉ်ဤစနစ်တည်းအစဉ်စဉ်တက်ပုံနေဘယ်ကဝါလုံးတန်းနဲ့တူတဲ့အဆင့်ကိုစတင်ပေးရမယ်ဆိုတာကိုဦးဇင်းတို့ရွေးချယ်ပါဆရာဝန်ရှိသွားတယ်လူနာအာအမလေးလုပ်ပါအောင်လုပ်ပါအောင်နဲ့ဆရာဝန်ရှိသွားတယ်ဆရာဝန်ဟာယောဂတဲ့လာတယ်ဆိုပြီးတော့တော့သူ့စိတ်ထိုးညာထိုးလို့ရပါမလားဘာလို့ရအောင်ယောဂရှာရအောင်မှာနှလုံးယောဂဖြစ်နေတာကိုဘိုင်းနာပြောက်စိထိုးလို့တိုက်လို့ရပါမလားဈေးတော့ဈေးပဲတဲ့သူ့ယောဂနဲ့သူ့ဈေးပဲဟုတ်ပြီနော်အခုလဲယောဂီတို့ဒီမိမိတို့ကိုမိမိဆန်းစစ်မှုမရှိရိတ်တာဘာဖြစ်လို့သွားတယ်လို့ဆန်းစစ်မှုမရှိမိမိရဲ့ကျင့်စီဘယ်ခီးပေါ့လို့ဘယ်လိုလုပ်တယ်ဆိုတဲ့ဆန်းစစ်ဝေဖန်မှုမရှိတဲ့အတွက်ကြောင့်ယောဂီတို့မှာပတ်ချက်လေလားအဲ့တော့ဝိပဿနာတရားဆိုတာဥတည်ပြီရကျင့်ကျင်တိုင်းကျင့်လို့မရဘူး။ဒါဝိပဿနာတရားအထုတ်မယ်ဆိုတော့လေလာပြန်တော့ကဲယောဂီတွေအခုလာတာလူတွေ400ကျော်ရှိတယ်။ဘာလို့ရှင်လို့လာ။ဘုရားဥစဉ်ကြောက်ပြီးကုသလာဓမ္မအကုသလာဓမ္မအပြာကရာဓမ္မဘယ်တရားလို့ရှင်မလဲမသိ။အဲ့ဒါကြောင့်မလို့အဲ့ဒီဝေါ်ဝါဒနဲ့အသုံးဆုံးနဲ့လုပ်ငန်းစဉ်တွေကိုဥစဉ်တို့ရှင်းပြပြီးမှသဘောပေါက်မှဩမြန်မာစာသင်မဲ့လူကဲဝါလုံးကြီးအင်္ဂလိပ်စာသင်မဲ့လူက ABC သင်သူ့တဘာဝနဲ့သူ့ဘာသာနဲ့အဲ့လိုသင်ပြတာတဘာဝမကြောက်ဘူးလားအဲ့ဒီလိုဖြစ်ရ
အခုလည်းဒီလိုပဲရိတ်သာတရားလာအထုတ်တဲ့ဆိုရင်ယောဂီတို့ဒီဝိပဿနာကျင့်တဲ့သဘောတရားအခြေခံတွေကိုနားလည်အောင်ဦးဇင်းတို့လည်းရှင်းပြမယ်ယောဂီတို့ကလည်းနားလည်အောင်ကြိုးစားဒါဖြင့်ကိုယ်သားလေးကိုပညာသွားသင်ခိုင်းတာဘာဖြစ်လို့သွားသင်ခိုင်းတာပညာတတ်ခြင်းလို့ဆိုတာတဲ့မိမိသားလေးကြီးလာရင်ပညာမတတ်ရင်ပင်ပန်းဆင်းရဲစွာလှုပ်ရှားမှကြောက်လို့ပညာသွားသင်ခိုင်းတာဟုတ်ပြီလားအဲ့လိုဖြစ်ရပညာတတ်တော့တတ်တောင်တတ်တာနဲ့ပတ်စံမရဘူးလားအေးအဲ့ဒါကိုပြောပါပညာတော့သင်ခြင်းတယ်လို့ပြောတာဘာဖြစ်လို့ပညာသင်တာလဲဆိုတော့ပင်ပန်းဆင်းရဲစွာမလှုပ်စေခြင်းလို့တတ်တောင်တတ်တာနဲ့လှုပ်ရှားစေခြင်းလို့တတောင်တတောင်လည်းလောရမယ်ပတ်စံလည်းများများရအကြေးကိုပိုင်စည်းဝါးရရှာမယ်ဆိုရင်လေကိုကိုတိုင်ဟိုကတတ်ထားမှဖြစ်မှာဘူးအဲ့တော့ကြောင့်ဒီပညာသင်ရတာပညာသင်တာအကျိုးတရားချမ်းသာခြင်းတာကအကြောင်းတရားအခုလဲယောဂီတို့တရားလိုခြင်းနဲ့ဆိုတာကအကျိုးတရားတရားဘာဖြစ်လို့လိုခြင်းလဲဟောပြီနော်ဒါအရေးကြီးတယ်တရားလိုခြင်းလို့ပါခင်ဗျာတရားလိုခြင်းပါတရားမရတော့ဘာဖြစ်လဲဒီလိုနားလည်ရမယ်တရားလိုခြင်းနဲ့ဆိုတာဘာဖြစ်လို့လိုခြင်းလဲအဲ့တော့ဦးဇင်းတို့ဗုဒ္ဓဘာသာလည်းဘာဖြစ်လို့တရားဟောတာလဲဘာဖြစ်လို့တရားပြတာယောဂီတို့ကလည်းဘာဖြစ်လို့တရားကျင့်ရတာလဲဘာဖြစ်လို့တရားအားထုတ်ရတာလဲအဲ့ဒါတွေသိဖို့လိုတယ်အဲ့တော့တရားမရလို့ရှိရင်အခုယောဂီတို့အခုနေရတာစည်ရလားချမ်းသာလားဝဇ္ဇာမရှိလို့လားစားစရာမရှိလို့လားအိပ်စရာနေစရာမရှိလို့လားအခုတရားကျင့်တဲ့ပုဂ္ဂိုလ်တွေယောဂါတွေရနေလို့လားဒါရင်ဘာဖြစ်လို့စည်ရလဲစဉ်းစားရမယ်နော်တရားဘာဖြစ်လို့လားအထုတ်တာလဲဆိုတဲ့ရည်ဝဲချက်ကအဲ့ဒါသိရတရားမရတဲ့အတွက်ကြောင့်အမှန်ကိုမသိဘူးအမှန်ကိုမသိတဲ့တရားအမှားကိုအမှန်အမှန်ကိုအမှားဆိုပြီးတော့အမြင်မှားအသိမှားဖြစ်တယ်အဲ့တော့အမှားကိုမှားနေတာကြီးကိုအမှန်လို့စွဲမှတော့သူ့ဘုတ်ကိုကောင်းကျိုးပေးပါတော့မလားအေးအဲ့ဒါကြောင့်မလို့အမှန်ကိုအမှန်တိုင်းမသိတဲ့အတွက်ကြောင့်ဒုက္ခရောက်နေတယ်အဲ့ဒါကိုသိဖို့လိုတယ်အခုယောဂီတို့ဒီစိတ်ဓာတ်ကိုလာအထုတ်တယ်အိမ်ရလာတယ်ဆိုတော့ခဏစည်းမလာဘူးလားမလာပါဘူးဘာလို့ခဏစည်းလဲအိမ်ရလာတဲ့က6တောက်ပါလာတယ်အဲ့ဒီ6တောက်ကခဏပဲစည်းရင်ခဲထိုးပင်ငုတ်ထိုးပင်မစည်းရဘူးလားမစည်းရပါဘူးကြောက်ခဲနေပြီပင်နေဘူးတော့ချီးဘူးတဲ့မစည်းရဘူးလားမစည်းရပါဘူးဟောဒါပြီခဏဘာကြောင့်စည်းရလဲစည်းရမှာကြောက်လို့ဘာလို့စည်းရတာခြေတော့ဆိုတဲ့ခန္ဓာကြီးရလို့ပေါ့ဗျာညီသည့်လူမျိုးဖြစ်ပါစေကဘာမှာမိသည့်ဘာသာဝင်ဖြစ်ပါစေဖဏစည်းတာဖဏမစည်းဘာဖြစ်မလဲဘောရမဗျာဒါကိုဟောတာဘာသာတစ်ခုအနေနဲ့ကိုးွယ်ဖို့เนาะကိုးွယ်ဖို့ဘုရားပွင့်လာတာမဟုတ်ဘူးယောဂီတို့အမှန်တရားတွေကိုအမှန်တိုင်းသိစေခြင်းလို့ဘုရားပွင့်လာ။အဲ့ဒီအမှန်တရားကိုမသိတဲ့တကြောင်အမားတွေကျုံလို့ဘဝတွေဖြစ်တော့ဒုက္ခတွေထက်ကထက်ကရ။အဲ့ဒီအမားကိုဖြစ်စေတဲ့ဘဝတွေကိုဖြစ်စေတဲ့အကြောင်းကိုချုပ်ရ။နိဗ္ဗာန်ကိုမြတ်မောက်ပြီးခြင်းလို့အဲ့ဒီချုပ်ချောင်းနိလန်သိဖို့အဲ့အတွက်ဘုရားပွင့်လာ။ငါမတပါကိုယ်စရာမရှိငါတကိုယ်ကြီးဆုံးငါမင်းတို့ဖန်ဆင်းထားတာတော့ငါ့ကိုကိုကိုကြငါပဲယုံကြတယ်တခွမှမပါမင်းတို့တို့ကအမှန်ကိုသိအောင်အမှန်ကိုအမှန်တိုင်းသိအောင်ငါပြောပြမယ်ရှင်းပြမယ်လို့ဒီလိုပဲဘုရားပွင့်လာအဲ့တော့ဥစဉ်မြတ်စွာဘုရားရဲ့ကုစားဟောပြီအိမ်မာလာတော့ဖဏစည်းလာတာပေါတိပေါ်စာနဲ့သီးစည်းလာခဲ့တာအခုသတိလေးနဲ့ညာနဲ့ကကြည့်လိုက်တော့ဘာဖြစ်လို့ဖဏစည်းရတာလဲဒုက္ခရောက်မှကြောက်စင်းရဲမှကြောက်လို့ဘာဖြစ်လို့စင်းရဲတာလဲဆိုတော့ခန္ဓာရခန္ဓာရတော့ဘာဖြစ်မလဲ
但深夜那个旁边有个人了，露露亚尼了，露露亚尼啊，头壳个露露亚尼，露皮那的是吧？扒皮那的，头壳都给压了了吧？喂，黑呀好着，慢了慢了，黑呀咋的？不然不给小别人扒，西部啊西带扒西的，头壳西，没西了。都怪西路都怪亚的都怪亚的都怪嘛嘎不用潘纳西比可以没错个亚了潘纳西的波拉里的没里的就是招呼那的吧那个啊嘛招呼那西的呀都怪路没地的都怪阿拉西的我都怪阿拉西的我知道吗其他你的没说了巴老大把我拉进来了都靠了地的了那不一路摔没着了记得阿拉不陪啊阿妈那后边都靠了都靠了没地位呢都靠了阿拉是你都靠就要我露的了妈拉妈拉妈拉过妈的路这边的阿妈好比呢都靠要找我都靠阿妈妈被路丢了嘞阿妈阿妈我表的培养个把培养品阿妈培养不好比啦反正我的时候我们发手臂压的了被满卡没不上下了反正没压你心里嘛叫给好比呢留在留在嘛反正没时间留在留在哦爱乐水留在留在反正是一年的离的盆那几个多了呀嘛对这两年多这两个盆那个对这两个盆那个盆那个对盆那么小了就靠盆那西边的离的几个古路啊多了嘛对对你要来把你来都靠呗盆那压迫的不算下来了都靠呗哎呦这样进的是吧把你路进来了就是说都靠你哦我路见到路地路看那都都靠牛鸡脑袋没压见到路叫逼着地都靠路熬路都靠路叫得压拉下你能拉下得不报名了而得压哎呀拉得压得压呢拉个压不过没得压的那地方阿凡那是在路上地方地里干嘛都熬了都靠都靠呢是阿出瓦的阿妈我地也啦我地比不知道阿妈地比看那呀不哇呀看那呀看那呀都把呀没都靠一呀你地路哎路地呀没哎路盆那呀路盆那里是一来的啦是的巴黎巴拉地的哎呀里的少女成长里没巴拉面红了哎呀里得呀啦里啦不啦离的有妈的心里来穿哪了家里都靠呗反正没心都靠几座嘛叫做都靠这一座奶奶的面奶奥都靠嘛得到奶奶的面得到奥反正是呀哎呀那就有了的时候哎呀一个高恩我爸了的爸比如高恩有了的高恩我爸呗哎呀高恩别人提到我们哪有了拿着心了穿哪了把不露心了嘞高祖的看哪一把路哦大便高翁一哭比较臭比较高你得拉着来都看高翁比较高啊大便高点比较他嘛没插路行都看了要都看鸡没抓路高翁里大哭比较都看你内抓我不比你要了把压力给别人了嘞看那压力看那都靠了都靠了都靠吧呗都靠都靠了对呀啊你知道吗你路都靠一个叫嘛没路见嘛都靠路叫人叫那边嘛哎你妈不会呢阿比奥克一呢那小多大没有路阿比奥克一的苏珊下回路大没有路的你都靠一个嘛没地方呢都靠路的那边不路嘛没有路好比呢都靠妈妈地方呢都靠路叫我们路路得了阿里这么呢啊哭着
တရားကျင့်တယ်ဆိုတာသရာနဲ့ကျင့်ဖို့သရာတရားဆိုတာလေလွယ်လွယ်နဲ့ဖြစ်လာတာမဟုတ်ဘူးတဲ့ဘာကြောင့်သရာတရားရဖြစ်လာတာလဲဆိုဒီဒုက္ခလွတ်ကြောင်းနီးလန်းရှိလို့ဒီနီးလန်းကိုမှမလျှောက်ရင်တော့ငါဒုက္ခတွေဒုက္ခတွေခဏခဏရမှရောက်ကြောက်လို့အဲ့ဒီအတွက်ကြောင့်ဒုက္ခလွတ်တဲ့ဒီမဲ့ပင်ရှိပါအဖြစ်တို့အတွက်အားကိုးစရာပဲဆိုတဲ့ယုံကြည်ချက်သရာပေါ်မလာဘူးလားအဲ့လိုတရားပေါ်ဖို့အတွက်ဘာကိုပြန်ကြည့်ရလဲဒုက္ခကိုပြန်ကြည့်ရတရားလာခြင်းကအပန်းဖြူလာတာလားဒုက္ခမှလွတ်ခြင်းလို့လာတာလားမှန်ပါပါဘုရားအေးဟုတ်ပြီဒါဖြင့်ခြံောင်ရောမပါလာဘူးလားမှန်ပါပါဘုရားခြံောင်တည်ရတာလဲလေးတယ်လေးတော့ဒုက္ခရောက်တယ်ဘာဖြစ်လို့ခြံောင်ခေါင်းလာလဲဩခြင်းကိုက်မှကြောက်ရပြန်ပြီခြံောင်မပါရင်ဘယ်နဲ့လဲခြင်းကိုက်တော့မစင်းရဲဘူးလားဘာဖြစ်လို့စင်းရတာလဲခန္ဓာရောခန္ဓာရာဒုက္ခတော့ကြီးလားဒုက္ခတော့ကြီးလားဒုက္ခတော့ကြီးဒုက္ခပြအောင်တော့ရှားတယ်ဒုက္ခမခံနိုင်ဘဲနဲ့ရမလားဟုတ်လားအဲ့ဒါကြောင့်လို့ဒုက္ခသစ္စာလို့ခေါ်တာဒုက္ခအမှန်တရားကြီးဘယ်လိုမှဒုက္ခမရှိဘူးဒါပေမဲ့ယောဂီတို့ဖြာရောမရှိဘူးလားဟုတ်လားဘာဖြစ်လို့လဲခန္ဓာရှိတော့ဒုက္ခရောက်တော့ဖြာမှာပါလို့ရှိရင်အပြင်မှာအဲ့တော့နာတာပေါ့ဆောင်လေးရောခြုံမှုမပါလာဘူးလားဘာဖြစ်လို့လဲအေးပတ်မှာကြောက်လို့အေးပတ်တော့မနစ်နှိမ့်ဆက်တဲ့ဖြားမယ်နာမယ်အဲ့တော့စင်းရဲတယ်ဒါဖြင့်ဆောင်ခြုံနေဆိုတာလဲဘာဖြစ်လို့လဲစင်းရဲမှာကြောက်လို့အဲ့တော့ခန္ဓာတစ်ခုတရားကျင့်ကျင်တို့ကလာလိုက်တာဒုက္ခရောက်မှာကြောက်ပြီဒုက္ခမှာတက်တောင်းအထုပ်ပိုးတွေဗဏ္ဍတွေခုနလောက်သွားတဲ့ဈေးတွေမျက်နှာတက်ဓာတ်တွေတပည့်တွေရောဈေးကျော်ပိုးတွေရောပါမလာဘူးလားအထုပ်ကြီးတပင်တဘိုးကြီးနဲ့လာလေရတာဒုက္ခကြီးကနော်ဒုက္ခမှာတက်တာဖို့အတွက်ဒုက္ခခံပြီးတော့သေလာရတာကုံကြောင်းလျှောက်လာသလားကားနဲ့လားကားနဲ့မလာရင်ဘာဖြစ်မလဲဒါလားအိုကြီးတွေကားနဲ့လာလို့ရပါမလားမရပါဘူးကားနဲ့လာမယ်ဆိုခြေောက်တွေညောင်းကြောင်းပဲရောက်တော့မလဲဟုတ်ပြီနော်အဲ့တော့ဒီဒုက္ခကြီးကိုသေရတာပင်မနေညောင်းနေဆိုတာပါလေစင်းရဲတယ်ညောင်းတော့မစင်းရဲဘူးလားစင်းရဲပါဘူး။ဩညောင်းတော့လည်းစင်းရဲ။အဲ့တော့ကြောင့်တက်တာအောင်လို့ကားလေးဝယ်စီးရတာ။ငါမှဘာကားတော့သွားပြီးမှန်မတက်နဲ့အမှန်ဒုက္ခရောက်လို့ဒုက္ခရောက်လို့ကားဝယ်စီးရတယ်။ဒုက္ခရောက်လို့လိုင်းငါပြပစံပြီးစီးရတာ။ဒုက္ခကြီးကိုလူတဲ့နေရာသေမသွားဘူးလား။သေသွားရတယ်။ဩဘဝရတာဒုက္ခကြီးကိုကိုယ်သေးလိုက်ဒီသေးလိုက်ကိုယ်ရွှေ့လိုက်ဒီရွှေ့လိုက်ကိုယ်သွားလိုက်ဒီသွားလိုက်တော့ဒုက္ခကြီးကိုကိုယ်သေးလိုက်ဒီသေးလိုက်သေသေးသွားရတာ။ဘဝပေါင်းများစွာခန္ဓာပေါင်းများစွာဘာလုံးနေကြလဲဆိုဒုက္ခတို့ကြီးတထုပ်ပြက်တထုပ်ကိုထမ်းပြီးတော့ခကြီးချမ်းကြီးတလန်းချင်းတမြင်ချင်းတကြချင်းတနန်းချင်းသွားမနေဘူးလားဘဝရတာဒုက္ခတို့ကြီးထမ်းသွားနေကြပါပဲတဲ့ဟုတ်ပြီလားအဲ့ဒီလိုဘဝခန္ဓာကြီးကိုမြင်ပြီးတော့မုန်းပြီးတော့ကြောက်ပြီးတော့အဲ့ဒီလိုစိတ်မျိုးနဲ့တရားလာခြင်းရတယ်တရားလာခြင်းဒါပေမဲ့ယောဂီတို့ကဒုက္ခအိမ်မာနေတော့မြေပြင်မှာနေရလားအိမ်ဆောက်နေရလားအိမ်ဆောက်နေပါဘူး။ဘာဖြစ်လို့အိမ်ဆောက်မလဲ။မိုးရွာရင်ဖျားမင်နာမယ်။လေတိုက်ရင်ဖျားမင်နာမယ်။အဲ့တော့မိုးကလေကရဖို့အတွက်တက်တာနိုင်သမျှတက်တာအောင်အသက်ရှည်နိုင်သမျှရှည်နိုင်အောင်အိမ်ဆောက်ပြီးတော့အမိုးမိုးရတဲ့ကာပေးရတယ်တကယ်တမ်းကြတော့အိမ်ဆောက်တယ်ဆိုတာဒုက္ခကြီးမှကြောက်လို့တက်တာနိုင်သမျှဒုက္ခနေသွားအောင်ပြုပြင်နေရတာပါပဲအဲ့တော့လေဒုက္ခနဲ့နေတော့လေဒုက္ခနဲ့ဒုက္ခကြီးဒီထုတ်ကြီးကငါလားသူလားဒုက္ခတော်ကြီးလားအဲ့ဒုက္ခကိုဒုက္ခလို့မသိပဲနဲ့ဒုက္ခဖြစ်နေလိန်ဖုံးပြီးတော့အကိုရင်မောင်ရင်သားရင်သမီးရင်နဲ့ဖြစ်နေတာတကယ်တမ်းကြတော့ဘာကြီးလဲဒုက္ခဒုက္ခလို့သိလို့အိမ်တော်ပြုတာလားဒုက္ခလို့မသိလို့ပြုတာလားဒုက္ခလို့မသိဘဲနဲ့ဒုက္ခကိုဒုက္ခအဖြစ်နဲ့သွားပေါင်းတော့ဒုက္ခတွေတိုးမလာဘူးလားဘယ်လိုတိုးလာလဲตาတထုံตาမွေးလာတယ်ဆိုတာလဲဒုက္ခတထုံသမီးမွေးလာတယ်ဆိုတာလဲဒုက္ခတူตาသမီးမွေးလာလားဒုက္ခတွေတိုးလာတာလားဒုက္ခတိုးတော့ကောင်းလားမကောင်းဘူးလားအင်းခင်ဗျားတို့မကောင်းတာဆိုတဲ့တကြိတ်သိမ်းရောက်ရှိ
ငါသာသမီးတရွာလုံးသားအမျိုးကြီးဒုက္ခတွေမဟုတ်ဘူးလားအေးဘာဖြစ်လို့တန်ត្រာကမထွက်နိုင်ကြတာလဲဆိုတော့အဖြစ်ဘယ်လိုပြေးမလဲဒုက္ခကိုဒုက္ခမှန်မသိလို့ပါဗျာဟုတ်ပြီလားအဲ့ဒါတရားပဲအဲ့ဒီဒုက္ခကြီးကိုဒုက္ခလို့မြင်ဖို့လိုတယ်ဒုက္ခလို့သိဖို့လိုတယ်အဲ့ဒီဒုက္ခကိုခဏခဏဒုက္ခရောက်နေတာကိုတိတိကြီးကြီးနေရင်အမြင်နဲ့ဒုက္ခကြီးမြင်နေတော့ကြောက်မလာဘူးလားဘဝရခန္ဓာရတာကြီးကြောက်မလာဘူးလားအေးအဲ့ဒီလိုကြောက်လန့်ပြီးထွက်ပြေးတဲ့ပုံကမှလွတ်တာတရားအားထုတ်တယ်ဆိုတာရိတ်တာလာတယ်ဆိုတာနော်ဘဝကြီးကိုခန္ဓာကြီးကိုကြောက်ပြီးတော့အတင်းပြေးထွက်ဖို့လမ်းပေါက်လာရှာတာနောက်ကကြားလိုက်ပြီးဆိုတော့လွတ်မဲ့ထင်တဲ့လမ်းမပြေးဘူးလားပြေးပါဘူးကြားနဲ့မိတ်ဆက်ပြီးတော့လှည့်ကြည့်တာရှိသေးလားပြေးပါဘူးဟေးတရားအထုတ်တဲ့ဆိုတဲ့ပုဂ္ဂိုလ်ကနောက်ကကြားလိုက်ပြီးတကယ်တို့ဟာဒီခန္ဓာဒုက္ခကြီးကစက္ကန့်မချမိနစ်မချအမြဲတမ်းဒုက္ခပေးတာကြီးကိုကြည့်ကြည့်ပြီးတော့ကြောက်ပြီးတော့တကားတဲ့ဒီဒုက္ခလွတ်အောင်ဒီလမ်းကပြေးမယ်ဆိုတဲ့အဟုန်လေးနဲ့လာမှလွတ်တာအခုကတော့ဆယ်ရက်စခန်းရိတ်တာလာတယ်ပြီးရင်ပဲပြန်သွားမယ်ဒုက္ခလည်းပြန်မသွားဘူးလားကြားပြန်ပြီးမိတ်ဆက်စကားပြောဒုက္ခမှရှေ့ရှိတုန်းကရှင်သာရိပုတ္တရာရှင်မောကလံရှင်သာရိပုတ္တရာမောင်နှမတွေသာသနာပေါ်တို့တက်သွားတော့လူပြန်ထွက်သေးလားအရိယာကြီးများတခါတည်းသာသနာပေါ်တက်သွားတာပြန်မထွက်ဘူးဘာလို့မထွက်တာဒုက္ခကုန်တယ်သူမစင်းရင်တော့ဘူးတဲ့ခင်ဗျားတို့ကြတော့ဆယ်ရဲပြီးတော့ဘယ်လိုလုပ်ဒုက္ခတွေပြန်အောင်ပါပဲတဲ့ဒီလိုပုံကိုဘယ်လိုလုပ်မရနော်ဘဝသာသမီ9ယောက်အမွေဆက်ခံမဲ့လူမရှိလို့နာလန္ဒတက္ကသိုလ်ကြီးဆောက်ပြီးတော့လူလဲရတယ်အဲ့လောက်ပေါ်တာအများတို့မိဘတွေရောအဲ့လောက်ပေါ်သလားမပေါ်ဘူးနော်အဲ့ဒါတောင်မှသူတို့တတိယဘာဖြစ်လို့နောက်ကျောင်းပြန်မလဲတာလဲဆိုရင်ဒုက္ခတော်ထဲမှာနောက်ထပ်ဒုက္ခထမရှာတော့ဘူးဆိုပြီးတော့ဒုက္ခတော်ကြီးကြားရှိတဲ့တော်ကြီးကြားရှိမှန်ချင်းသိရှိမှန်သိအဲ့တော်သွားအောင်မလားအဲ့ဒီလိုအမှန်သိရင်မသွားတော့မပြန်တော့ဘူးယောဂီတို့လည်းအဲ့ဒီလိုအမှန်သိအောင်ဟောပြောလို့ဒုက္ခလို့သိရင်ကြာတော့တည်းပြန်အောင်မလားပြန်ပါဘူး။နောက်ကဟာဒီပါဇပ်ပိတ်။ကဲဒုက္ခတဲ့အိမ်မှာရွာတဲ့ရက်ထဲမှာနေတာကာမဂုဏ်တော်ကြီးရန်သူမျိုး၅ပါးနေမရှိဘူးလား။ရှိပါဘူး။အဲအနောင်ဘွဲ့ကြီးပြဿနာတွေမရှိဘူးလား။ရှိပါဘူး။ငြိမ်းချမ်းမှုရှိရလား။ရှိပါဘူး။အဲ့လို့ဆိုရင်ယောဂီတို့ပြန်ဖို့သင့်ပါမယ်။အဲ့တော့ကျုပ်ကသပိတ်သင်္ကန်းနဲ့အကုန်စဉ်းစဉ်းလောက်ထားလိမ့်မယ်။အဲ့ဒါဘာဖြစ်လို့လဲလဲဆိုတော့တကယ်လောကကိုငြင်းငွေကြောက်လန့်တဲ့စိတ်မရှိလို့ပြန်လာ။ပခုံးတစ်ဖက်ကြားခေါင်းပေါက်တဲ့လူကတော့မတူဘူးလား။မတူပါဘူး။စိတ်ချင်းတူရဲ့လား။မတူပါဘူး။ရှင်သာရိပုတ္တရာတို့ရှင်မောကလန်တို့တခါတဲ့တတိသားတွေဆိုတော့ရွှေဘောကြီးနဲ့အချမ်းရံတစ်ဖက်900နဲ့လဲ့လဲ့ပြီးစံစားတယ်သူကဘာလို့ရှိလို့လဲကျွမ်းမွေးကြုံဆိုအလုံးသမားရှာကြတယ်မလို့အဲ့တော့အလုတ်ကလည်းပဲပြောင်းနံအောင်စပါးကြံဒါပဲဆိုတော့ဘာလည်းမထူဘူးအဲ့တော့အလုတ်သမားတွေနဲ့နောက်ကပြည့်စုံတယ်သူတို့ကရှောက်ချုံလို့ဒါပဲရှိတယ်ကပွဲစပင်မှာညအရင်မင်းသမီးကတော့အခုလို့ပန်းကောင်းဆက်ပတ်စံနေပေါ့အဲ့လိုနဲ့သူတို့ပျော်သွားတာဒီနေ့ကျတော့ရှင်သာရိပုတ္တရာတွေးတယ်ညကျတော့အော်ငါတို့တနေ့တနေ့နဲ့ပျော်ပါရင်နဲ့အခုလိုနေလာခဲ့ပြီမြင်ဟာရီယုတ်တရားကြီးကတဖြည်းဖြည်းရင့်ရော်နေပါလားငါတို့ဘလောက်ပဲပျော်ပျော်ဘာမှအဖမတည်ဘူးဒီခန္ဓာရတာဒီပြောင်းလဲခြင်းဖောက်ပြန်ခြင်းဟူခြင်းနာခြင်းသိခြင်းအမှန်ရှိနေတယ်အဲ့တော့ဒီလိုခန္ဓာမျိုးမရခန္ဓာမှလွတ်ကြောင်းဘဝလွတ်ကြောင်းဤကောင်ပြိမဲ့ဆရာရှာထွက်မယ်ဆိုပြီးတော့အဲ့ဒါအတွေးပေါက်ရှင်မောကလံကလည်းရှင်မောကလံမထေရောင်းကလည်းဒီလိုပဲရှင်သာရိပုတ္တရာလိုအတွေးပေါက်
မနေ့မိုးလင်းတော့တန်ငယ်ချင်းတယောက်စကားပြောတာတယောက်တွေ့တယောက်ပဲတော့တူးနေကဲအဲ့လိုဆိုရင်ငါတို့ဆရာရှာထွက်မယ်ဆိုပြီးတပည့်တွေပြန်လွတ်လိုက်တယ်တို့ကိုလိုက်ပရှာနေတော့ဘဝလွတ်မြောက်ရာခန္ဓာလွတ်မြောက်ရာနီလံပေးနိုင်တဲ့ဆရာရှာထွက်သွားပြီလို့ပြောလိုက်အဲ့လိုပြောတော့ရှင်သာရိပုတ္တရာရှင်မအာသစီနဲ့တွေ့ပြီးတော့သောတာပန်ဖြစ်တယ်ရှင်သာရိပုတ္တရာလောင်းလာကသူ့ရဲ့တန်ငယ်ချင်းရှင်မဂ္ဂလလောင်းလျောက်ကိုပြန်ပြီးတရားဟောတော့သောတာပန်ဖြစ်တယ်။အာရိယနေပြီးတော့မြတ်စွာဘုရားထံတရားအားထုတ်တာသူတို့အိမ်ပြန်သေးလား။မပြန်ပါဘူး။ကဲ။သူတို့ဆယ်ဆန်းဝင်တာမဟုတ်တော့တရားတစ်ပုဒ်နာပြီးတော့အိမ်မပြန်တော့ဘူး။ခမရတို့ဆယ်ရေလုံးကျတို့ဟောမယ်ပြမယ်အိမ်ပြန်လို့သိတော့ပါ့။မပြန်ပါဘူး။မပြောနိုင်တော့ဘူး။ဘာဖြစ်လို့လဲ။ဒုက္ခလို့မသိပဲနဲ့ပုဂ္ဂိုလ်တ attva အရှိဒုက္ခလို့ဆိုရင်ဘယ်လိုကောင်းမလဲလို့ထပ်ရှာဖို့ပဲပြန်လာမဟုတ်ဘူးလားအဲ့လိုဖြစ်တာအေးအဲ့တော့တရားဆိုတာတတ္တကြီးမဟုတ်ဘူးတဲ့ဒီအထုတ်ကြီးပါဒီခန္ဓာတုတ်ကြီးကတရားပါပဲဘာတရားတဲ့ဆိုတဲ့အမှန်ပါရှိတယ်ဟောအခုပဲဟောတယ်တရားဆိုတဲ့အမှန်တရားဒုက္ခဘောတရားပါတရားလေဒုက္ခတရားကြီးမဟုတ်ဘူးလားไอ้ทุกข์ตะยาจี้ไล่ชาดาต้วยบ่ได้หูล่ะไม่ได้ครับธรรมะแหละครับだเมตะยาต้วยบ่ทวาหูล่ะไม่ได้ครับอะยินโนอ่ะตะยาลุต้วยล่ะอยากจาไม่มาลุต้วยล่ะไม่ได้ครับอะคุบาลุต้วยไม่ได้ครับทุกข์อีลุต้วยบ่ทวาหูล่ะไม่ได้ครับอ่ะตะยาต้วยล่ะหอบพี่เนาะอะห่ากูเปลี่ยนพ้งพี่พี่တော့เบี่ยงเล็งเบี่ยงซ้าหลุดดาတော့ไม่ตัดနိုင်หูบ่ဒုက္ခကိုဒုက္ခပြအောင်ကြောင်းနေပြီးတော့မတိချိုးချင်းပြီးတော့အကိုကြီးမောင်ကြီးသားကြီးသမီးပြန်လောက်တာတော့ဥစ္စလုံးလည်းမတတ်နိုင်။ယောဂီတို့ဓမင်းမစားဘူးလား။မစားပါဘူး။ဘာလို့စားလဲ။ဟောကြောစားလောင်လာတယ်မဟုတ်ဘူးလား။စားလောင်တော့မစားဘဲနေဘာဖြစ်မလဲ။ဘူမေခေါင်းနေကြိုက်ဇတိထုံနှုံနေခဲမျက်လုံးတွေဝေးဒီထဲမှာဟောက်ပက်ကြီးပန်းပြီးနွမ်းပြီးတော့ရုပ်ကြီးမသိနိုင်အောင်ဆင်းရဲမလို့လားဘယ်သူကအဲ့လိုကြောင်ဖန်နေတာဒီခန္ဓာကိုယ်ကဖန်နေတာထမင်းမကြွေစားလာတယ်မကြွေပဲနေတယ်မကြွေပဲနေတော့ဒုက္ခပေးလားဒုက္ခပေးလားနောက်တာထပြီးနောက်နေမကြွေရင်ရောဒုက္ခပေးလားဒုက္ခပေးလားတလားလောက်မကြွေရင်ဘာဖြစ်ရှင်းဦးမလားရှင်းပါဘူးအဲ့လိုဆိုဒီယုတ်ကြီးကစက္ကန့်မချာမိနစ်မချာပါလို့ရက်ဆက်နေတဲ့ဒုက္ခပေးနေတယ်အလင်းမပြတ်ဆာလောင်မှုပျက်စီးမှုကိုနောက်ကအစာပုံမှန်အစာကျွေးပြီးထောက်ပံ့ပေးနေလို့တောင်မပေးတာမပေးဘာဖြစ်မလဲသိတဲ့တိအောင်မသဘူးလားဒါဖြင့်ဒကာရမကြီးဘလူပဲနေနေဘဝရလိုက်တယ်ဆိုတာသေမဲ့တတ်မဲ့ခန္ဓာတုတ်ကြီးကိုနေခွင့်ရသလောက်နေနိုင်တဲ့အခွင့်အရေးရတဲ့အခိုက်ကျွေးရည်လာသမင်းစားရဆိုငါစားရလားဒုက္ခကိုတတ်တော်အောင်ဘာနည်းရလဲမကျွေးတော့ဒုက္ခပြီးတယ်ဆာလောင်အောင်လောက်တာလဲကိုလောက်တာလားခန္ဓာရဲ့နှိစက်မှုလားအဲ့တော့မကြွေးပဲနေရင်နှိစက်မှာကြောက်လို့ဘာလို့လဲသက်တာအောင်ထမင်းကြွေးပြီးတော့တဏိတာနေခွင့်ရအောင်နေလိုက်တာပါပဲတဏိတာအသက်ရှင်ခွင့်ရအောင်ဟာရိခန္ဓာကြီးကိုထောက်ပံ့ပေးရင်းနဲ့သိမဲ့နေရာသွားနေကြတယ်အဲ့ဒါကိုမသိပဲနဲ့ငါထမင်းစားတယ်ထမင်းစားတယ်ငါဟိုတယ်တက်စားနေတာနဲ့မာမာနာတွေတဏမာနာတွေတက်မလာဘူးလားအဲ့ဒါဒုက္ခကိုမသိပဲနဲ့အာဟုသူထရှာဟာခင်းလေးကဝသားပေါင်းကြီးနဲ့ငမန်းတော်ဟင်းကြီးနဲ့တပွဲကိုဘယ်နှတောင်းဘယ်နှသိအဲလိုတက်စားတာဆိုမန်တက်ကောင်းတဲ့အရာတွေစားတဏှာကူးနေတော့အာဟုသူများမနေဘူးလားများနေလားအခုတော့ယောဂီတို့တရားတွေ့သွားပြီဖောက်ပြန်တဲ့စာလောင်နဲ့ရက်စက်တဲ့ဒီခန္ဓာတို့ကြီးဟာတက်တက်နှိမ့်ဆက်နေတယ်သူကမထောက်မှပြီးရင် तू ကဒုက္ခပဲပြီးတယ်ဒါကဒုက္ခတုံးကြီးပါလားငါပြီးသမင်းစားခြင်းသည်ဒုက္ခကြီးမသွားအောင်ဒုက္ခသေးသွားပြီးတော့နေတဏိတာတဏိတာနေနိုင်သမျှနေခွင့်ရတဲ့အချိန်မှာနေနိုင်အောင်တက်တာအောင်ရ
မိမိဒီယုတ်ကြီးကိုထမင်းကျွေးနေပါလားလို့သိရင်အမှန်တည်းလားအမှားတည်းလားအဲ့ဒါတရားနဲ့စားတာဘာနဲ့စားတာလဲကောင်းလိုက်တာဟင်းတစ်ခွက်ဗနသိန်းဆိုတာဘာလဲတဏှာနဲ့စားတာစားတာဒုက္ခတဲ့ချင်းတက်တာရောင်ဘဝပါနေနေနဲ့မြနေနိုင်အောင်ထောက်ပံ့လာခြင်းအတူတူတရားနဲ့စားမလားတဏှာနဲ့စားမလားအဲ့ဒါတရားထိုင်နေတာတရားတွေ့နေတာတရားရှိနေတာလို့ခေါ်တယ်။ဟမ်အဲငုတ်တို့ကြီးထိုင်မှဆိုကြတော့ဟာတပါယုံကြီးဖះစီရှိငါတဏှာကြီးထိုင်မဲ့ဒါတရားထိုင်တာအပြီးလဲပြီးတော့မတရားတော့တရားတွေ့သေးလားမတွေ့တော့ဘူးတရားတော့မရှိနေဘူးလားအဲတရားအမြင်တမ်းရှိတယ်ဘာဖြစ်လို့ဒီဟာကြီးဟာဒုက္ခသစ္စာဒုက္ခလက္ခဏာနှိစ္စတာကြီးဟာအမြင်တမ်းရှိနေဘူးလားရှိပါဘူးအေးအရာကိုမသိတော့ဟာတရားဓမ္မယုံနဲ့သွားမှရိတ်တာသွားမှလို့အဲ့ဒီကျမှပဲတရားကျင့်ရတာအိမ်မှာတရားကျင့်လို့မရဘူးမတွေ့ဘူးလို့ပြောတာမှားမနေဘူးလားမှန်ပါဘူးအေးဘုရင်ဆိုလိုတာကဒါပဲတရားဆိုတော့မျက်လုံးပိတ်ပြီးလိုက်ရတာမျက်လုံးဘုတော့မတရားတော့ဖြစ်တာအေးအခုတော့ထမင်းစားတဲ့အချိန်မှလည်းတဏှာမာနဒိဋ္ဌိတတ်ပြီးတော့မြတ်စွာဘုရားရဲ့အဆုံးအမကိုနာခံပြီးတော့တရားနဲ့စားပါဒုက္ခကြီးမသွားအောင်လို့ဒုက္ခလေးနဲ့အစာထိုးတာအကြွေထမင်းတာဒုက္ခခံပြီးမကြွေးရင်ဒီယုတ်ကြီးကမတတ်ဘူးလားသေမာကြောက်လို့ဒုက္ခတိုးမာကြောက်လို့ဘဝရတော့ဒုက္ခကြီးရတော့ဒုက္ခတက်တာနိုင်မြတ်တက်တာအောင်ဒုက္ခခံပြီးတော့ဘဝတစ်ခုငါခီးထွက်နေပါလားလို့အဲ့ဒီလိုသိရင်ဒီဘဝဒီခန္ဓာလိုချင်သေးလားမလိုချင်တော့မှအဲ့တော့မှလွတ်ရပြီးတော့မှဟုတ်ပြီနော်စားပြန်ပြီလေမတည့်ဘူးလေသွေးတိုးလို့စားပြန်ပြီမတည့်ဘူးစီးချိုလို့ဩဒုက္ခမရပြန်ဘူးလားစီးချိုသွေးတိုးကဘယ်သူကလာထဲတာသူ့ဘာသူခန္ဓာဖြစ်မလာဘူးလားကောင်းတာတွေဆိုဖြစ်မလာဘူးနည်းယောဂတွေရောက်အောင်တော့ဒီယုတ်ကြီးကအလိုလိုမဖန်နေဘူးလားစီးချိုသွေးတိုးရှိတော့စင်ရလားချမ်းသာလားသွေးတူတော့လဲစီးရပြန်ပြီဟုတ်ပြီနော်အဲအဲ့တော့စားတယ်သွေးတူရောက်တာရှိတယ်သူကကောင်းကောင်းစားခြင်းလားစားလို့ရသေးလားအဲ့ဒါပိတ်တာဖြစ်အင်းကတော့တိုက်ကြီးနဲ့ကားကြီးနဲ့ခိမ့်နေတာပဲစိတ်တွေရွှေတွေငွေတွေနဲ့ဗရက်တွေနဲ့ဒါမှမဟုတ်သူကပိတ်တာဖြစ်သွေးတူတည်းတော့အစားမရှောင်ပါဘူးလားစီးချူဖြစ်တည်းတော့အစားမရှောင်အောင်လားစားတော့စားနိုင်သားပဲတဲ့ဒါမှမဟုတ်မစားနိုင်ဘူးအဲ့ဒါလူစင်စက်ကပိတ်တာဖြစ်တာဟုတ်ပြီနော်အေးအဲ့လိုဘာဖြစ်လို့လဲဆိုတဏမာနဒိဋ္ဌိဖြစ်တကယ်တမ်းကျတော့သွေးတိုးလာပြီဆိုရင်သွေးကြစီလေးတောက်ဝိုင်းကောင်းသွားရက်တောင်လေးတွေခါနေတော့ဒါပဲအရာကုန်လေးနဲ့ညံ့နေတော့ဒုက္ခလို့သိသလားသိပါဘူးဩဒီယုတ်ကြီးကကောင်းကောင်းကြွေးပြီးတော့ကောင်းကောင်းနှိမ့်ဆက်ပြန်ပြီးဒုက္ခပေးပြန်ပြီးဒုက္ခပဲပေးနေတာဒုက္ခဒီလက္ခဏာဒီလက္ခဏာဒီပေါ်တိုင်းပေါ်တိုင်းအဲ့ဒုက္ခလက္ခဏာတွေကိုရှုရှုနေတာအဲ့ဒါတရားရှုနေတယ်လို့ခေါ်တယ်ဒုက္ခလက္ခဏာကိုမြင်နေတာတရားတွေးနေတယ်လို့ခေါ်တယ်ဒုက္ခတရားမမှန်ဘူးလားအဲ့ဒါအမှန်တရားကိုတွေးနေတာလို့ခေါ်တယ်တွေးတို့တော့တွေးကြစည်းသောအမြန်မီစီးကြတော့စီးကြကြစည်းသောအမြန်မီအစားကရှောင်းအမြန်မီအနေရှောင်းအမြန်မီအဲ့လိုရှောင်းတော့စီးလာချမ်းသာလားတွေးတို့တော့စီးကြတော့မတည့်တဲ့အစာစားကြည့်တယ်တဲ့စားကြည့်နေဆိုပြီးတဲ့တောင်းတတော့စားမှကြောက်တော့စီယုသူတို့တက်မှကြောက်တော့မစားတော့စင်ရလာချမ်းသာလားပြီးရင်ဟိဝိပယောကောဒုက္ခောတဲ့ကိုနစ်သက်တာလေးနဲ့မပေါင်းရတာလဲဘာဖြစ်လဲစင်ရတာလေအဘိသံမယောကောဒုက္ခောတဲ့တွေးတူစီးကြစီတော့ရတာစင်ရလာချမ်းသာလားဒါပဲနဲ့စင်ရတာလဲမပေါင်းခြင်းမလဲပေါင်းရတာလဲဒုက္ခပါပဲဒုက္ခကြီးပဲသမင်းစွာဖို့အတွက်ပတ်စံကအလကားရလားရှားလားရှားပါဘူးမြင်တာအောက်ကြခံရှာတာလဲဒုက္ခနီးနီးဝေဝေသွားတာလဲဒုက္ခလေးလေးပေါ့ပေါ့ထမ်းရတာလဲဒုက္ခဟုတ်ပြီလားလောကဓာတ်အမျိုးမျိုးရင်စည်းခံပြီးတော့ရှားတာလဲဗာလဲဒုက္ခဒုက္ခကအလှမပြတ်ပြီးနေတာချမ်းသာတဲ့တထေးကြီးဆိုတာပတ်စံရှိတာပြောတာသူချမ်းသာရဲ့လားအလုံးများများလုံးလေဒုက္ခတွေများလေပါပဲဟုတ်ပြီနော်က
ကြံတဲ့လူကပြောနေကျွတ်တော့ရဲမှာရိတ်တာဘုံကြီးအလကားလူရစားနေတော့မှဒုက္ခတော့ကြပိုက်ကျိုးလို့တော့ကြဘွားပါပြီလို့တော့ကြအင်အားကုန်းအပြည့်နေဘယ်နေရာမှာပြည့်စည်နေလို့ဘယ်နေရာမှာအဲဒုက္ခတွေများနေတာဟုတ်ပြီလားဒုက္ခတွေများကြီးတော့ကြနီးလို့ရှင်ကလည်းဘာတွေပြည့်စည်ထားပြီလဲဘာတွေပြည့်စည်နေပြီလဲအကုန်လုံးမီးမှန်ရဲ့လားရေလိုက်မီးလိုက်နေကောင်းရဲ့လားဩဒုက္ခတွေများလိုက်တာဟုတ်အေးအဲ့တော့ဒုက္ခကဒုက္ခနေမှာဒုက္ခပဲရှိတယ်ဒုက္ခပြီးအောင်ခဏဖုံးပြီမြင်ကြာကြာခံလာခဏပဲလားဒုက္ခခဏပဲရတယ်ဒုက္ခတော့အော်တိုမက်တစ်အမြင်ရစင်းရတဲ့ပုဂ္ဂိုလ်များဦးစင်းလို့လဲဒါရက်ွက်တဲ့နေလာတော့မနဲ့မိုးလင်းလို့အလုတ်သွားတဲ့ပုဂ္ဂိုလ်များသနာဖို့ကောင်းသမီးဘူးလေးကိုတိတ်ကြာချနေအောင်တိတ်ဟင်းွက်ကလေးကြီးကြီးလေးနဲ့ပြားပြားလေးလို့တရားပို့အောင်လွယ်အောင်မနဲ့စိုးကြီးထချက်အီးမောဝတဝထစားပြီးတော့အဲ့မှတ်တိုင်သွားမိုးရိပ်ရွာထဲမှာမှတ်တိုင်ရလဲအဘိုးကမလုံးကားလာအောင်စောင်းတော့မိုးရွာထဲနေရတယ်ကားလာတော့တိုးတော့မင်းကလေးရောက်ကြအတင်းတိုးတဲ့ရတယ်နောက်ကျရင်ပြောခံမှကြောက်လို့ဈေးတဲ့ဒုက္ခတွေတန်းစီမသွားဘူးလားအေးဒုက္ခတွေတန်းစီပြီးတော့ဒုက္ခခံနေရတာကိုဒုက္ခလက္ခဏာလို့အလင်းတိသွားရင်အဲ့ဒါတရားအစဉ်တိသွားတယ်တရားအစဉ်ရှုသွားတယ်တရားအစဉ်တွေ့သွားတယ်လို့ခေါ်ပါလေအဲ့ဒီဒုက္ခလက္ခဏာကြီးဥမာမမြင်မနဲ့ဘယ်ရလက္ခဏာသွားရှာအောင်ဟုတ်ပြီနော်အခွေကဒုံမြန်ခေဒုံဆိုတာနဲ့တမက်တဘွားရတယ်ဉာဏ်စီတည်းရလဲတခါလေးတက်ချင်တယ်ငါကသောရပန်လဲဖြစ်ချင်တာတအားပဲနော်သိပ်ပန်ခေဆိုရရက်ခနဲ့ဆိုရောက်သွားမှကြိုက်တာဟုတ်တကယ်တမ်းကြတော့တတကြီးမဟုတ်ပါဘူးတဲ့ခုနကဒုက္ခကိုဒုက္ခမှန်သိတာကအမှန်သီလားအမှားသီလားဒုက္ခလက္ခဏာပေါ်တိုင်းသတိလေးထားနေတာတမာတတိဒုက္ခလက္ခဏာပေါ်တိုင်းပေါ်တိုင်းသတိကိုဝါယမအားစိုက်ထားနေတာကတမာဝါယမအဲ့တော့ဒုက္ခလက္ခဏာတွေဖောက်ပြန်တိုင်းဖောက်ပြန်တဲ့စိတ်ကလေးတည်နေတာတမာတိအဲ့တော့ဒုက္ခလက္ခဏာဒုက္ခယုတ်ကြီးသိလာတော့ဒီပေါ်မှာအာဟုတုစကားတွေပြောမလားအော်အရင်တော့ငါယုတ်ကြည်အောင်မိတာအခုတော့ဒုက္ခဒုံကြီးပါလားလို့စိတ်ကလေးနဲ့စကားမပြောဘူးလားအာတမဝါစွာဒုက္ခဒုက္ခမှန်သိတဲ့အမှန်သိအမှန်မြင်စိတ်ကလေးနဲ့အသက်ရှင်ရတ္တိမွေးမြူနေတာတမအာဇီဝဒုက္ခဒုက္ခမှန်သိအောင်ရှုတဲ့အလုပ်ဒီတမကမ္မန္တဒုက္ခလို့မြင်တော့တာတမဒိဋ္ဌိအဲ့တမဒါကြီးကလည်းနေ့စဉ်မချဖောက်ပြန်နေပါလားဘလောက်အစာထိုးထိုးထိုးခဏပါလားပြည့်တို့ကြပြန်ပြီးဖြစ်ရပါလား။ဩဘဝမဆုံးမတုံအနိစ္စခန္ဓာဒုက္ခခန္ဓာယူတည်ပြီးတော့တဘဝပြီးတဘဝပြောင်းရပါလားလို့အဲ့ဒီလိုသုံးသပ်နေတာကသမာသင်္ကပ္ပ။မဂ္ဂင်ပထမရပါလား။မဂ္ဂင်၈ပါးနဲ့ပြည့်ရင်ပါခေါ်လဲ။သောတာပန်။အာသောတာပန်ဆိုဒုံးသူပြီးသွားတာမဟုတ်ဘူး။တစ်ချက်ရှုဓမ္မလောကီပုပ္ပဝကမဲ့။တခါမဂ္ဂင်၈ပါးပြည့်ရင်အဲ့ဒီမဂ္ဂင်၈ပါးစိတ်နေတော့ခဏတော့ဒရင်ကတော့တီးမသွားဘူးလား။အာတရင်ကသောတာပန်ဟောပြီနော်သောတာပန်ဆိုတော့အတောင်ကြီးနဲ့ရောင်ကြီးနဲ့ထွက်လာတာမဟုတ်ဘူးမဂ္ဂင်၈ပါးနဲ့ပြည့်တဲ့စိတ်ကလေးနဲ့တီတာကိုသောတာပန်လို့ခေါ်တာဒါပြင်သောတာပန်ဖြစ်ခြင်းနဲ့သောတာပန်ဖြစ်ခြင်းနဲ့ဆိုတော့ဒုက္ခတော်ကြီးတို့အမှန်မှန်သိသိနေတော့အဲ့ဒီမှာစိတ်ကလေးကစီးဆင်းမနေဘူးလားအဲ့ဒါကိုသောတာပန်လို့ခေါ်တယ်တခါတည်းပြီးသွားသလားစွဲအောင်မြင်းအောင်ပွားရမှာလားအဲ့ဒါကိုလည်းမဲ့လို့ခေါ်တယ်မဲ့ဆိုတာပွားတာသိပြီးတော့တဏှာဣဒိသံပြည့်တောင်းကြီးဦးကြီးများပြီးပြီးတေကသုံးတင်းထားခဲ့လို့မပြီးဘူးသိအောင်ရှုတယ်သင်တယ်သိပြီးရင်အမှားစွဲပျောက်အောင်ကြည်ဖန်များစွာပွားရအောင်မှာအခုကပွားတဲ့ခေတ်မရှိတော့ဘူးဗဏ္ဍရထိုင်နေဗဏ္ဍနာဤထိုင်နေဗဏ္ဍကြီးထိုင်နေပြီးပြီပြန်မယ်အဲ့လိုဖြစ်တာနော်ခုနရိတ်သာဆရာတော်ကြီးကဒီလက္ခဏာသုံးပါးကိုမသိသေးဘူးလားအကုန်လုံးအတူတူပဲကိုကအဲ့ဒါကိုမပွားဘဲနဲ့ခွတ်မောက်ထားတော့ခိုးဤသာသွားခြင်းနဲ့ဒီဤသာခိုးဤသာသွားတဲ့လက္ခဏာသုံးပါးခန္ဓာ၅ပါးပဲဒီဤသာသွားတဲ့လက္ခဏာဤသုံးပါးခန္ဓာ၅ပါးမဂ္ဂင်၈ပါးပဲပါထုလေအတူတူပဲမဟုတ်ဘူးလားအေးခင်ဗျားတို့ခွတ်မောက်ထားတာခွတ်မောက်ထားတော့မရှိဘူးဘိုးကရွာတဲ့ခံနေပြီးတော့သုံပြီးတော့ခွတ်မောက်တယ်ငါမရှိဘူးပြောနေတာဘရရအောင်လာအောင်လဲဆိုမွေးရလိုက်မခံဘူးလားအဲဒင်းတို့ဒီကတော့တွေ့ဒီကတော့ခွတ်မောက်လို့မရတော့ဟုတ်ပြီနော်
အခြားဤသာကလည်းမဂ္ဂင်၈ပါးလက္ခဏာဤသုံးပါးခန္ဓာ၅ပါးပဲမဟုတ်မပြောမသိဘူးလားဒါမှဒီမှလည်းဒါပဲပွားဖို့ကြံနေတယ်ဘာကြံလဲဒီဆရာကတော့ပွားတတ်အောင်သင်ပေးတာပွားရမယ်အလုပ်ကကိုယ်လုံးအုံဖတ်ဆိုပြီးတော့မရဘူးလိုအပ်ပြီးခေါ်လို့လည်းမရဘူးဟုတ်ပြီလားလက်ထိုးယူလို့ရပါမလားဒီဒုက္ခလက္ခဏာကိုဒုက္ခလက္ခဏာလို့သိတာမဲ့အဲ့ဒီဒုက္ခလက္ခဏာပေါ်တိုင်းပေါ်တိုင်းအဲ့ဒါမဂ္ဂင်၈ပါးပြည့်အောင်သတိဝိရိယတွေနေလို့ရှိရင်မက်ကူးနေတာပထမဟောက်ပြန်တဲ့ဆာလောင်တဲ့သဘောကိုရှုနေတာကလည်းမက်စိတ်ဩဒီယုတ်ကြီးကလည်းဘဝရဒုက္ခကြီးရပါလို့ထားရှိတာလည်းမက်စိတ်ဒီယုတ်ကြီးကိုမအစာမထိုးလို့ရှိရင်ဒုက္ခကြီးသွားပါလားကိုယ်လိုမဟုတ်ပါလားသူကဖောက်ပြန်မှုတာအမြင်နေပါလားလို့ကြည့်ကြလဲမက်ဆေ့ရှိကလည်းမက်ဆေ့နောက်ကလည်းမက်ဆေ့နောက်ကလည်းမက်ဆေ့ဆိုစိတ်အစင်မှာဘာကူးနေလဲမက်ကူးနေမင်းမက်ကူးမနေဘူးလားမက်ဆေ့တွေမက်ဆေ့တွေအစင်ဖြစ်သွားတော့စိတ်အစင်မှာလောဘဒေါသတွေကူးသွားလားမက်တွေကူးသွားလားအဲ့ဒါမက်ကူးနေတဲ့ပုဂ္ဂိုလ်လို့ခေါ်တယ်ဟာမက်ကူးပြီမက်ကူးပြီဆိုတာမက်ကူးပြီအုံဖွားဖြတ်ဆိုပြီးွားပြီးအောင်းမရမက်ကအမြင်ကူးနေရဘာဖြစ်လို့လဲမကြွမချင်းအမားဆွေကြီးမကြွမချင်းအမြင်နဲ့ပွားမနေရဘူးလားဘဏ္ဏာကြီးဘဏ္ဏာကြီးဘဏ္ဏရဲ့ဘဏ္ဏလာလို့သတ်မှတ်လို့ရတယ်ယောဂီတို့အဝိကိုစပြတိုက်ရည်နဲ့စပြနဲ့တိုက်ဂျင်းပြထားလို့ရတယ်ဘာလို့ ਆ လဲခေါ်ပါဘဏ္ဏချက်ဖို့ရမလဲလို့ရှိသလားရည်မကြွမချင်းဖို့ပေါ့ကိုကြီးနဲ့ကိုပေါ့ဟုတ်ပြီလားအေးအခုလဲဒီလိုပဲတဲ့ဒုက္ခလက္ခဏာဒုက္ခလက္ခဏာဖောက်ပြန်နှိမ့်စတဲ့သဘောကြီးအဲ့ဒါကိုသဘောပေါ်တိုင်းဖောက်ပြန်တိုင်းဖောက်ပြန်တိုင်းဒုက္ခလက္ခဏာပေါ်တိုင်းပေါ်တိုင်းဒုက္ခလက္ခဏာ ਨੇ ရှုရှုနေနောက်တော့ဒုက္ခဒုံကြီးလို့အပိုင်သိသွားရင်အပိုင်သိသွားရင်ယောက်ျားမိမပုဂ္ဂိုလ်တ attva လို့ဆွဲဦးမလားယောက်ျားမိမဆိုတဲ့အခေါ်ဝေါ်မှာဒုက္ခမရှိဘူးခန္ဓာမှာကြတော့ပါလေခုနဆာလောင်တဲ့သဘောကယောက်ျားလားမိန်းမလားလူမျိုးရှိသလားဟောက်ပြန်တဲ့နှိမ့်စက်တဲ့သဘောတော့အမှန်မရှိဘူးလားဟောက်ပြန်နှိမ့်စက်တဲ့သဘောမှာယောက်ျားပဲမိန်းမပဲလူမျိုးပဲဆိုတာရှိလားဩဂေါရမဘုရားကဟောက်ပြန်တဲ့ဒုက္ခတုံးကြီးကယောက်ျားမိန်းမပုဂ္ဂိုလ်တ attva မဟုတ်ပါဘူးလို့ပြောတာမှန်လားမှားလားမန္နာကိုမန္နဲ့အတိုင်းပြောတာဟောတာအမှန်ဖရာငါ့ကိုရှင်ရကုန်လို့ရှင်ကြကြီးနဲ့ကိုယ်ပဲပါလို့လဲတခွမမခိုင်းဘူးရုပ်ပွားကြီးအကြီးကြီးဖြစ်အောင်ငါ့ကိုကိုယ်ပဲပါလဲတခွမမခိုင်းဘူးအမှန်တရားကိုတော့ရှုကြပါလို့ရှုနီးပေးတာအဲ့ဒါဖရာပါပဲဟုတ်ပြီလားဖရာကအမှန်ကိုအမှန်တိုင်းဟောပြတယ်ဟောပြတော့အမှန်တိုင်းသိအဲ့ဒါကိုအမှားဆိုကိုအောင်ပွားကြပါလို့ဖခင်ကဒါပဲခိုင်းတာပါတဲ့အခြားဘာမှမခိုင်းတော့ဘူးဟုတ်ပြီနော်အဲ့တော့မြတ်စွာဘုရားသည်တိသန်ကြီးကိုးကွယ်စရာဘာသာတချို့မဟုတ်ဘူးတဲ့တတ္တဒီဝမနုဿာနံလူနာပြမှာတတ္တဝါတို့ကိုအမှန်တရားတွေကိုသင်ကြားပေးတဲ့ဆရာတဲ့ဟုတ်ပြီလားအခုဦးဇင်းမြတ်စွာဘုရားရဲ့ကူစားသင်ကြားတာယောဂီတို့ညင်းလို့ရသည်လားစာလောင်တဲ့မှာတိယုတ်ကလားဂျပန်ဆိုတာရှိသလားရှိပါဘူးဒုက္ခတော့ရှိပါသည်ယောက်ျားမိမရှိသလားရှိပါဘူးဩဒုက္ခတော့ရှိပါသည်ဒုက္ခတစ်မျိုးတည်းတည်မသွားဘူးလားရှိပါဘူးဒုက္ခတစ်မျိုးတည်းတည်သွားတော့ယောက်ျားမိမပုဂ္ဂိုလ်သတ္တဝါမရှိဘူးယောက်ျားမိမပုဂ္ဂိုလ်သတ္တဝါကြီးချီချင်းမုံချင်းပြိုင်ချင်းဆန်ချင်းအနိုင်လိုချင်းမနာလိုချင်းဒီအကုသိုလ်တရားတွေပွားမလာဘူးလားအခုဒုက္ခကြီးဒုက္ခရဲ့ဒုက္ခဒုံကြီးလည်းသိရောဥနာလောဘဒေါသမမာနအကိလေသာတရားတွေကပ်အောင်မလားကိလေသာတွေချုပ်မသွားဘူးလားကိလေသာချုပ်တာပါခေါ်လေနိဗ္ဗာန်နဲ့ဩတရားရှုတဲ့တရားရှာတဲ့သဘောတရားတွေပေါ်မလာဘူးလားပေါ်လာမှာအဲ့တော့ယောဂီတို့နေစဉ်နဲ့အမြငြင်းနေတာစားနေတာတွားနေတာလှုပ်နေတာကိုင်းနေတာပြုပြင်နေတဲ့အချိန်နဲ့တပြေးညီပြုပြင်နေရတာဘာလို့နေကြတာဒုက္ခမှတတ်တာအောင်ပြုပြင်နေရပါတယ်ရေမချိုးဘူးလား
ဘာဖြစ်လို့ချိုးတာရေမချိုးရင်ပူလောင်ပြီးအပူတွေငုတ်ဝင်းနေချုပ်ဇက်တွေထိုးနှုံနေခဲ့ဖြစ်မလားဘူးလားအဲ့တော့ပြတော့စီရင်လာချမ်းသာလားစီရင်ပါဘာဖြစ်လို့ရေချိုးတာလဲစီရင်မှာကြောက်လို့စီရင်ကြီးမသွားအောင်လို့ရေမချိုးရင်စီရင်ကြီးမသွားဘူးလားစီရင်ကြီးမသွားအောင်လို့ရေရှာပြီးရေခတ်ပြီးတော့ရေချိုးရတဲ့ဒုက္ခလင်းနဲ့ဒုက္ခကြီးကိုကုစားတာပါအဲ့တော့ရေချိုးတော့လေတရားပဲမတွေ့ဘူးလားအေးအခုကရေချိုးတော့ငါကရေချိုးကန်းကဘယ်တော့တန်တာစပြာကဘိနိုင်ငံလာတာဘလောက်ပြရတာဘလောက်ပြရတာဒါတဏမာနပြိုင်နေကြအမှန်ကသူလဲဒုက္ခတယ်ကိုလဲဒုက္ခတယ်ဒုက္ခဒုက္ခချင်းเนาะဒုက္ခတဲ့ချင်းရှိတာကိုဒုက္ခချင်းကိုပြိုင်ရတော့အကောင်းလားအယူလားအယူဖို့လို့ပြိုင်တာပေါ့အမှန်တရားသိရင်ပြိုင်မှာမလားပြိုင်တော့အဲ့တော့ယောဂီတို့မအိပ်ဘူးလားဘာဖြစ်လို့အိပ်တာလဲမိတ်ဖက်နေကြည့်ပါလားဘူးလာခေါင်းနေကြိုက်ဇက်တွေထုံနှုံနေကြကြာနေတော့အုံနောက်တော့ပြသေးရောအောက်ဆီဂျင်အုံနောက်မဝတော့အောက်ဆီဂျင်ပြတ်ပြီးမသေးဘူးလားအဲ့တော့အိတ်တာမိတ်ပြီးလို့ရှိရင်စီးရဲမှုတို့လားဒုက္ခတို့လားဒါပြင်အိတ်ပြီးတယ်ဆိုတာဒုက္ခတက်တာပါနေနိုင်တယ်မြအခုရေးရှိဆုံးနေခွင့်ရအောင်နေခွင့်ရအောင်လို့အိတ်ပြီးနေရတာမေးရရင်ဘာဖြစ်လဲမစင်းရဘူးလားဒါဒီယူကြီးကအလိုလိုအိတ်တဲ့အချိန်လဲဒုက္ခပေးမအိပ်လာရင်လဲဒုက္ခပေးတာမစားရရင်လဲဒုက္ခပေးမတည့်ပြန်တော့လဲဒုက္ခပေးဆေးကူးတော့လဲဒုက္ခရဟုတ်ပြီနော်ဒုက္ခလွတ်တဲ့ပုဂ္ဂိုလ်ရှိလားအကုန်လုံးဒုက္ခတွေနေပဲအဲ့ဒီလိုဒုက္ခတွေလို့တယောက်နဲ့တယောက်သိနေပဲဆိုရင်အဲ့ဒီနေရာအဲ့ဒီလူအဲ့ဒီအတိုင်းဝိုင်းအဲ့ဒီနိုင်ငံအဲ့ဒီကဘာကြီးကငြိမ်းချမ်းပြီဒုက္ခဒုက္ခတို့ကသိနေမငြိမ်းချမ်းဘူးလားငြိမ်းချမ်းအောင်လက်နဲ့နဲ့တိုက်ပွဲဝင်လို့ရပါမလားမရပါဘူးဟာဒီနေ့တင်းစားလည်းပါတယ်မတန်းနဲ့မှာအမေရိကန်နိုင်ငံမှာဖျားဝတ်တက်တာလက်နဲ့ကြီးတွေကာယူတက်တာဖျားဝတ်တဲ့လို့ရှိရင်လာပြီးပြစ်မှာကြောက်လို့သူတို့ကလက်နဲ့အစင်းနဲ့မကင်နာအောင်လားမကင်နာပါဘူးအဲ့ဘာသာငြင်းညမ်းပါမလားငြင်းညမ်းပါဘူးစဉ်းစားမယ်နော်ဒါပေမဲ့မသိဘူးတဲ့ဖျားဝတ်တဲ့ပြီးတော့အဲ့မှာမင်္ဂလာဆောင်တဲ့သူတို့သားသူသမီးအစုံတရာကိုအဲ့ဒါသူတို့ကောင်းကြီးပေးနေတာဆူတောင်းပေးနေတာဆူတောင်းပေးတဲ့ပုံကလည်းစိတ်မချတော့လက်နဲ့ကြီးကြီးကင်နော်မင်္ဂလာသရိုးသမီးကိုချမ်းသာအောင်ဆူတောင်းပေးတာသူတို့ကတော့ဆင်းရဲမှကြောက်လို့လက်နဲ့ကြီးကင်တာလေခဲ့မောဟတရားဖုံးပြီးတော့အယူဝါဒကလှည့်စားပြီဆိုရင်အဲ့ဒီလိုလှည့်စားခံမှလည်းမသိတော့ဘူးတဲ့အဲ့ဒါမှဟုတ်တယ်လို့ထင်နေဝရမမြတ်စွာဘုရားရဲ့ဆုံးမတဲ့ဇကားနဲ့အခုလိုဓမ္မယုံနေဘုရားရှိခိုးတဲ့လက်နဲ့ဒီပါသလားမပါဘူးတဲ့အဲ့ဒါလည်းသိရမယ်အဲ့တော့တနည်းတနည်းဒုက္ခကြီးမသွားအောင်ဒုက္ခလေးနဲ့သူနီးသူဟန်နဲ့တနည်းတာဒုက္ခကိုဖြေရှင်းရင်းနဲ့ကိုယ်သေးမဲ့အချိန်ကိုခီးထွက်နေကြပါလေတိုက်ကြီးနဲ့ကားကြီးနဲ့ဘုံကြီးနဲ့ဗိမာန်ကြီးနဲ့ရှင်ဝင်ကြောက်တံပါရမီတွေဘလောက်ချမ်းသာချမ်းသာထို့ပုဂ္ဂိုလ်ကလည်းဒုက္ခတွေပါလေဆင်းရဲတဲ့ပုဂ္ဂိုလ်ကလည်းဒုက္ခတွေပဿံမရှိလို့ဆင်းရဲတာကိုအဲ့ဒါကပဿံမရှိလို့ဆင်းရဲတာတဲ့သို့တော်လည်းပဲပဿံရှိသည်ဖြစ်စေမရှိသည်ဖြစ်စေအာနာရှိသည်ဖြစ်သည်မရှိသည်ဖြစ်သည်ထမင်းမစားဘဲနေရင်ဘာဖြစ်ကုန်လဲဒုက္ခရင်မတူနေရအောင်လားအေးအဲ့ဒါဆရာဘယ်လောက်ပဲချမ်းသာချမ်းသာအာနာရှိရှိမရှိရှိဆင်းရဲသည်ဖြစ်စေထမင်းမစားရရင်ဆင်းရဲတယ်ရေမတိုက်ပေးရင်ဆင်းရဲတယ်ရေမချိုးပေးရင်စင်းရဲတယ်မအိပ်ပေးရင်စင်းရဲပါချမ်းလာတဲ့အခါအနှွေးတယ်မွေးရင်စင်းရဲပါပူလာတဲ့အခါအေးအောင်မလို့ရင်စင်းရဲပါအေးအဲ့ဒါပဲစင်းရဲတာအဲ့တော့ဘဝရတယ်ဆိုတာတထုတ်ပြီးတထုတ်တဘဝရဒုက္ခတစ်မျိုးတဘဝကျရင်ဒုက္ခတုံးနောက်ဘဝရလည်းဒုက္ခတုံးနောက်ဘဝရလည်းဒုက္ခတုံးဆိုဆက်ဆက်ပြီးတော့ဘဝတွေဒုက္ခတွေလိုချင်သေးလားလိုချင်ပါဘူး
ဲ့ငါတရားအားထုတ်တယ်ဆိုတော့ဒီဒုက္ခလွတ်ဖို့အတွက်တရားအားထုတ်တာဆိုတော့ဒီဒုက္ခမှာလွတ်ကြောင်းအားမထုတ်ရင်ဒုက္ခဘဝဒုက္ခဘဝတိဒုက္ခဘဝတိဒုက္ခတွေဒုက္ခတွေအပြန်ပြန်လန်ထမ်းပြီးတော့မဆုံးမတုံတန်တရာကြွေကွေးလျှောက်နေတာဒါပဲအဖတ်တင်မှာလားဒီသာသနာနဲ့တော့ကြုံတုံးလူခွေရရတုံးကျမ်းမကြီးကောင်းတုံးကြည်နိုင်ကြံနိုင်တုံးပြမဲ့ဆရာရှိတုံးဒီဒုက္ခမှာလွတ်ကြောင်းငါအားထုတ်မှငါနောက်ကနောက်ဖြစ်မဲ့ဒုက္ခတွေမှာလွတ်မှာလို့အဲ့ဒီလိုတရာမျိုးခံယူချက်မျိုးနဲ့တရားအားထုတ်ရမယ်ဟုတ်ပြီလားအေးဘိသာမပြိုင်ညာလည်းမလိုဘူးဘယ်ဆရာမပြိုင်ညာလည်းမလိုဘူးဥစဉ်ပြီးတဲ့တရားလည်းမဟုတ်ဘူးခန္ဓာရှိတဲ့တရားခန္ဓာရှိတဲ့တရားကိုခန္ဓာရှိတဲ့တရားလို့ခေါ်တာဖရာဟောလို့ပြီးတာတိုက်ခွဲ30နှစ်တင်းတရားဆိုတာရှိလားမရှိပါဘူးနေရာဒေသတော့အပေါ့ပါမှာတစိမ့်ကတာဟုတ်ပြီနော်ဦးဇင်းအခုဟောတဲ့တည်းမှာသိမှုလို့ဒုက္ခသစ္စာကြီးရှိလားမရှိပါဘူးတဲ့အာလုံးသောရိတ်တာကဒုက္ခသစ္စာကိုလည်းဟောပါသည်ဟုတ်ပြီနော်ကိုကအိမ်ကြံပြီးတော့ဖုံးပြီးပြီးဒုက္ခသစ္စာနဲ့နေလို့တရားမလို့ရဘုဒ္ဓမာတာဝန်ရှိတယ်ဘုမာတာဝန်ရှိတာအဲ့ဒီလိုပြုရင်ပြည်ရင်ဟာရယုတ်ကြီးကိုအလိုလိုက်ရင်အကြိုက်ပင်ကျွန်ခံရင်းနဲ့ဘဝတစ်ခုကိုခီးထွက်နေတာတဲ့သူလည်းဒီယုတ်ကြီးကိုကျွန်ခံရတယ်ဒီလိုမကြိုက်ဟိုလိုမကောင်းဒီလိုကောင်းအောင်အဲဒီလိုဟင်းနဲ့မကောင်းဟိုလိုဟင်းလေးကောင်းအောင်ဒီအနေဒီအသားဒီအယနာဒီရသာလေးနဲ့ကောင်းအောင်ဆိုပြီးတော့ခန္ဓာရဲ့အကြိုက်ကိုလိုက်ပြီးတော့ဘုခံကဒုက္ခဝတိခံအဲ့လိုဒုက္ခဝခံရင်းနဲ့ပြူရင်းပြင်းရင်းနဲ့ကောင်းတာတွေကြွေတတ်အောင်ထားအလိုလိုက်အကြိုက်ပေးနေဒီယုတ်ကြီးကဘာဖြစ်လာလဲအိုးလာတယ်တဲ့အိုးလာတော့အိုခြင်းမမလားမအိုခြင်းမနဲ့အိုတော့လဲစည်ရင်လားချမ်းသာလားငါငငယ်တော့လို့လူပြိုတဲ့သဘောလေးနဲ့ငါနေခြင်းလိုက်တာနေခြင်းလိုက်တာလို့မတောင်းတဘူးလားကောင်းတာတိုင်းရရလားမရတော့စည်လားချမ်းသာလားအဲ့ဒါလေဒုက္ခပါပဲဒုက္ခဒုက္ခချင်းမသိလို့အိမ်အောင်ကြလို့ပေါင်းသိပြီးတော့လေအများကြီးလို့ပြဿနာတက်တော့ဒုက္ခမရပြန်ဘူးလားဒါပဲနဲ့ခွဲနိုင်တဲ့ပုဂ္ဂိုလ်တော့ခွဲတာပေါ့ဗျာမခွဲနိုင်တဲ့ပုဂ္ဂိုလ်ကြတော့မခွဲကြဘူးပေါ့အဲဒီနေရာဒီဒေသအတိပင်းနဲ့ဒီပတ်ဝန်းကျင်နဲ့မနေခြင်းမဲ့လည်းမနေရဘူးလားဦးဇင်းတို့ဒါဒီနေ့မလို့မနေရဆိုဒီမှာဘုံသာစူးစမ်းနေသုညဏီရပဲအတန်ကျက်ဆက်ကယန္နာနီရယန္နာနီတော့အရထရအတန်နေကြတော့ရိတာထဲမှာမစင်းရဘူးလားစင်းရပါဘူးဒါပဲဥစဉ်တို့ကတော့နေရတာပဲဘာဖြစ်လို့ဆိုခမည်းတော်ကအဝေးကြီးဆိုမသွားနိုင်ဘူးအာဒီတာဝေးတယ်မသွားဘူးရိတာပြည့်စုံရဲ့လားအရာကောင်းပါရဲ့လားဘူတိုင်းပါရဲ့လားအကုန်လုံးကိုတင်ပြနော်ရိတာကောင်းကြောင်းနေထိုင်ရန်တင့်တော်ကြောင်းတရားကျင့်ရန်လက်ရောညီတွေရှိကြောင်းเจ้าไม่จ๋าหรอกเจ้าจ๋าเลยอะไรครับวีมาจ๋าแล้วอนาคตเนี่ยแล้วตัวก็ซีเลยไอ้หลุนเนี่ยปิยิงปิยิงเนี่ยเมลงอ่ะแล้วโยคะยะล่ะเปียนมีโยคะนี่ยะญัสิโยคะยะတော့ซีละชันน่ะล่ะซีครับอ๋ออลุลุทุกข์ปิยิงเมลงยะล่ะทุกข์ยะล่ะบาเวญัสินาโยคะนี่เนี่ยญีญุปิเนี่ยแหละญัสิกันก็တော့เนาะปิกุโลเมียละบะลุผิดล่ะแหละญัสิกันเนาะญีญาญีลุยะดีล่ะစင်းရပြန်နဲ့ကိုရင်တော့လို့ပြန်မြင်ရင်းနဲ့စိတ်တွေမွေးပြီနဲ့လူရမရတော့မစင်းရဘူးလားစင်းပါဘူးမျက်လုံးရှိတော့ဒုက္ခရပြီနားရှိတော့နာယောဂါဖြစ်ပြီနာယောဂါကြောင့်နှိပ်စက်တဲ့ဒုက္ခရပြီအဲ့တော့ဒုက္ခရောက်တဲ့အခါမှာနာကန်းနဲ့ကြားညာမကြားတော့စင်းရတယ်အရင်လိုပြန်ကြားခြင်းတာလို့တောင်းတာတော့မရတော့မစင်းရဘူးလားစင်းပါဘူးဩစင်းရတယ်သွားရှိတော့သွားယောဂါသွားကြုတ်လို့သွားကြိုက်လို့သွားနာလို့ဩလိုက်တာတညီးတညူနဲ့နော်မေယိုကြီးတွေရောင်းပြီးတော့တခါလဲကြိုက်လို့တဟင်းဟင်းနဲ့နေတာပဲ။ဘာဖြစ်လို့ဆင်းရဲတာလဲ။ခန္ဓာရလို့၊သွားဆိုတဲ့ခန္ဓာကြီးရလို့ဟုတ်ပြီလား။သွားရှိတာလဲဒုက္ခ၊မျက်လုံးရှိတာလဲဒုက္ခ၊နားရှိတာလဲဒုက္ခ၊နှာခေါင်းရှိတာလဲဒုက္ခ၊ရှားရှိတာလဲဒုက္ခ၊ကိုယ်ရှိတာလဲဒုက္ခ။ကဲတရားဓမ္မတွေထိုင်နေအထုတ်ကြီးကဒုက္ခအစုဝကြီးပဲမဟုတ်လား။အဲ့ဒါကိုသိရမယ်။အဲ့ဒါကိုပဲသိရင်ညာခမည်းတော်အရာစကားပြောမယ်ဆိုလက်မထောင်လိုက်ငါလူလူသဘူရှိရတာလို့ဒါလက်မထောင်လိုက်ဒါပဲလို့လေစိတ်အစဉ်မသေးခင်မှာအာစိဏကံကမဲ့စေတသိမ့်နဲ့နေခဲ့တဲ့အတွက်ကြောင့်ဘုရားရဲ့သာသနာမှုကြီးရမနေဘူးလား
Maybe she passed and you know, thought that, thought that, but human name la. They know Aribo, Beja Omula. She do Gia la Gedala. Say no Gia la Gedala. Ada, tea, they are to it, they are mean, and maybe she banned it. I do, they are named Nilushi, Bawama, come out of Lonoke. How we know? Ada, who Yogi do, who's in who? Machin men, tea at the yard. Poisa by Arago, Kana Kana, Bora, Mepai. Toka, Toka Mandi, on Hobio Madilaula. Araga, Poisa by. Did I then say Boama, Sarana, Jim Bawana by? A divine baby, a Jim Bina Malaula. A boya made Arawiza Sarana. Damba, no, Jizo Ami. Who Yogi do? Levado, Ria Boma, Dia Shude, Niyama Babula. Yabal. Ariya Nibiro. They may yoga de yala be. They may yoga to yola deca. A samo we know. As I name a SD launo, see in la chanala. See ya yami. A lulu. Mapiko bene, Madonda bene. Yani dagado toka. A sama sana in wobu. I don't ma asaya SD launi bulita. Migari tell you pilavi. Himagale. He madawaro, a soldi, pularo, vegan, those lupilaro, seen la janala. He doubted it, Ari Chalu, Maha, Naimu, Hamajan, Adari, Guevi, Duri, Twelaro, Sinia, Yami, Ovino. Dauchina, ye dauchina, Dauden, Daulu, Mayaro, Masinula. Ah, ye noalu, ye dunly, ely, ye gayly, not Dolichina, down diving a yaya. Mayaro, let's see, Yami. A yellow Abian Gaujin, a Janama Mane, Tuaji and Tuadu, the city of Bomalaula. Down there, I meara Babile, Sinia Yami, Tikanaji, Jason, Nason, the Yoga Viari, to be of your Aya, the Lebido, the Jada, Machuina, I know who. Go Chana Lemadona, I know who. Go Shuri Mulish Lemadona, I know who. Dora Madajimula. Dora Dem Albino Babile, Sinia Yami. Now, so no yoga, but done. I never got a very good one. See you, boo. See you, boo. I'm meaning it in a but then, meaning it like Gidila. Mean the G's like Gidila. Man, the book of mean the G. Yoga, I mean, I see you love you. Now, who's the other? I see you in the dog here. The three G. Saying Daika, saying young. Oh, เป็นตัวเราเป็นตัวเราอุซินโนอ่ะต้อลาซอซีนซาดิမျိုးရော်လို့တထေးတွေအင်းကြီးဩဒီပုဂ္ဂိုလ်တော်တော်ချမ်းသာတာပဲလို့ဝမ်းမြောက်ပါတယ်သူတို့အစားဘယ်မှမသိတော့အိမ်ထဲဝင်တော့တော့အင်းရကံအင်းရလမ်းဟာအင်းရတိတ်ဆိတ်ငြိမ်သက်နေတဲ့ရက်ကသတိရောက်ကူအထဲလဲရောက်ကောတခါလေမကုန်းမကွာကြီးနဲ့အဲအဲနဲ့ဩနေတယ် အသေးကိစ္စကြည့်ပြီးပါကြီးရောင်းနေတော့တဲ့တဲ့ထိုင်နေထောက်ပလက်လန်အိမ်နဲ့ထောက်တယ်ထိုင်လို့လဲတဲ့တဲ့ထိုင်လို့လဲမရလဲအိမ်လို့လဲမရမင်းမကုန်းမကွာကြီးနေရတာနေရောညာရောအော်ဟိပြီးတော့နေရတယ်စိန်ကုန်းတဲ့စိန်သထေးကြီးချမ်းသာသေးလားချမ်းသာပါဘူးစိတ်ငြိမ်ရပ်ွက်တဲ့မှာနေတာစိတ်ကလေးစိတ်ငြိမ်သေးရဲ့လားငြိမ်ပါဘူးသူရဲ့စက်ကမင်းနဲ့မချနေတဲ့အချိန်ကာလတိုင်းမှာချမ်းသာတယ်ဆိုတ
dollar ni pound ni sterling ni myanmar ngwe ni taw mon ya bon pay pi lo chan da aw lo lo ya di la ma ya do ku de bwa ye adibya da ba bi aku di ma tiya na de pogu ri te twa de pogu ri ma ti bu la သူတို့မသေးခင်တော့ပြောလိုက်ရှင်လိုက်သွားလိုက်ဒါလိုက်ငါလုံငါချိုင်ငါပိုက်ပါတယ်ငါသွားကြံသွားလို့ရတယ်ငါကိုကြီးငါသေးလို့ရသေးလို့ရတယ်နဲ့သွားလာလှုပ်ရှားငါရှိမှဖြစ်မယ်ငါရှိမှဖြစ်မယ်ငါပါမနဲ့အဲ့ဒီလိုနဲ့နေထိုင်ပြောရင်းဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီပဲနောက်ဆုံးတော့အဲ့ရဘဝနဲ့လှုပ်နိုင်သေးလားကိုလည်းမြင်နေပြီမြင်ဘူးနေပြီဟုတ်ပြီနော်အဲ့ဒီလိုဆိုရင်ငါအခုထိုင်နေတဲ့အခုထိုင်နေတဲ့ပေါ်ပေါ်ပါပါကျန်းကျန်းမာမာထိုင်နေခြင်းသည်အမြဲမဟုတ်ဘူးမိမိစိတ်ကလေးအခုလိုတက်တက်တာတာချောင်ချောင်ချီချီနေခြင်းသည်အမြဲမဟုတ်ဘူး
တိလိုက်ပါမိမိရဲ့အခုလွတ်လပ်ခွင့်သည်အမြဲမဟုတ်ဘူးနောက်ဆုံးဗမာဇာသိမ့်တယ်အကျဉ်းအကြံမှာဇာသိမ့်တယ်ဟုတ်ပြီနော်အဲ့ကြတော့နှာခေါင်းပိုက်ကြီးကတန်းလန်ကြီးဖြုတ်လို့ရသေးလားအောက်ဆီဂျင်မရှိသေးတော့မှမလို့အောက်ဆီဂျင်ပိုက်လိုက်ကြည့်အဲ့တော့နှာခေါင်းပိုက်တဲ့နှာခေါင်းနဲ့အထိတော့ရာရာတော့ကုတ်ချင်တယ်ကုတ်ချင်တယ်ကုတ်လို့မရတော့စီးရတယ်သွေးကသွင်းတော့သွေးပိုက်ကြီးကလည်းတန်းလန်ကြီးကလေးမမကိုယ့်ရောကာယကြီးနဲ့လှုပ်လို့မရတော့ဘူးကဘာကြီးကကျင်းသေးလားကျဲသွားပြီကျဲသေးလားသူတကြောသာပဲရှိတော့တယ်မဟုတ်ဘူးလားကဘာကြီးဘလောက်ကျဲကျဲသူပုဂ္ဂိုလ်အတွေ့နောက်ဆုံးသူ့ရဲ့တကြောသာသာလင်သူ့ရဲ့ရည်တည်မှုပါပဲအခုယောဂီတွေခြေတွေလက်တွေဈေးလူဝါဈေးမဲမရဘူးလားနောက်ဆုံးရသေးလားမရပါဘူးကိုယ်သွားကြည့်လာချင်းလှုပ်ချင်းကန်ချင်းအခုလို့ခြောင်ခြောင်ချီချီတော့ပြန်မနေချင်ဘူးလားနေခွင့်ရသေးလားမရတော့ဘူးတဲ့အဲ့ကြတော့မရတော့ငါထားတော့ငါသည်နောက်ဆုံးအကျဉ်းအကျံနဲ့တရားမယ်တကြောသာသာနေငါနောက်ဆုံးဘဝဇာသိမ့်မယ်ကဘာကြီးဘလောက်ကြဲကြဲငါရဲ့အဆုံးနေရာဒီတကြောသာပဲတကြောသာတဲ့ပုံပြီးနေလို့ရသေးလားမရပါဘူးခြံကြီးအိမ်ကြီးဘုံကြီးနန်းတော်ကြီးဘလောက်ပဲကျင်ဝင်ပြီဘလောက်ပဲခန္ဓာခန္ဓာမိမိရဲ့ဘဝနောက်ဆုံးတကြောသာသာနဲ့ဇာတိတော့မှာမြင်တသက်လုံးနေခဲ့သမျှရှားခဲ့သမျှစားခဲ့သမျှတွေ့ထိခဲ့သမျှကြည်နက်ခဲ့သမျှအကြိတ်ခဲလုံးကြီးနေရှိသေးလားဘာမှတိတ်မရှိဘူးအခုဒီကစားလို့ကောင်းတယ်သွားလို့ကောင်းတယ်မြည်လို့ကောင်းကောင်းတယ်ကောင်းတယ်နဲ့မနေဘူးလားသေကံကြီးကျတော့အဲ့ကောင်းတာတွေအပေါ်လိုက်ရှိသေးလားမရှိတော့ဘူးတဲ့ဘဝဆိုတာအိမ်မက်တဖွယ်ပဲတည်တတ်တဲ့ယူရန်နေပြီးတော့တည်မဲ့အချိန်ဒီဘဝသမိုင်းကိုပြန်ကြည့်တော့ကိုတွေ့ခဲ့ကြုံခဲ့ပြောခဲ့ဆိုခဲ့လောက်ခဲ့ခိုင်ခဲ့ကြည်နာမှုမကြည်နာမှုဝမ်းကြောက်မှုကြည်နုမှုမကြည်နုမှုတွေဟာရှိသေးလားရှိပါဘူးအိမ်မက်တော့အဲ့ရတဲ့မှာတော့သားတွေသမီးတွေကားတွေတိုက်တွေရွှေတွေမြို့တွေသွားရလာရပြောရဆိုအဲ့ရတော့ရှိသေးလားရှိပါဘူးအေးအဲ့လိုဘဝရဲ့အိမ်မက်ရှိသည်တဘဝရဲ့တနေ့အိမ်မဲတနေ့အိမ်မဲကနေတဘွားအိမ်မဲတဘွားအိမ်ရမဲကနေတသာနေရာလုံးမဲ့နေတဲ့အိမ်မဲကြီးဒီနေ့အဲ့လိတဲ့အိယာနဲ့ညအဲ့တဲ့အိမ်မဲတွေမဲ့တယ်နောက်နေ့ညကျတော့ပြန်အိပ်ပြန်နေနောက်တော့အိမ်မဲတွေထမ်းမဲ့တယ်လို့တော့ရှိသေးလားအနောက်နေ့တခါအိပ်ပြန်နေနောက်တစ်မျိုးအိမ်မဲပြန်အိမ်ကြီးနဲ့မဲ့သမျှအိမ်မဲတွေကတကယ်ဟုတ်ရဲ့လားဟုတ်ပါဘူးဒီနေ့ဒီဘွားဒီသားဒီသမီးနဲ့နေရတဲ့ဆိုတာအိမ်မက်ကြီးပါပဲဘဝတစ်ခုမှာတစ်ခဏအိမ်မက်ပါပဲသေတဲ့ခါကျတော့ကိုယ့်ရဲ့ဘဝသမိုင်းအတွေ့အကြုံတွေပြန်ကြည့်တော့ရှိသေးလားမရှိတော့ဘူးတဲ့အဲ့ရလို့ဆိုလို့ပဲဘဝရဲ့သမိုင်းအတွေ့အကြုံရွှေရင်ဇတ်မျိုးဇတ်အလုပ်တွေအကိုင်းနေနဲ့အကုန်လုံးအတွေ့အကြုံဝမ်းနေဝမ်းသာတွေကဘာမှအတိတ်ပဲမရှိတော့ပါဘူးသေမင်းကခွင့်မလွတ်တော့ဘူးလှုပ်ရှားခွင့်ပြောခွင့်ဆိုခွင့်နောက်ဆုံးပါဇက်ဟလို့မရအောင်မျက်လုံးကြည့်လို့မရအောင်သူတတ်လိုက်အခုနေကတော့ကဲမင်းတို့နေကြအောင်ကြွားကြအောင်သာသနာနဲ့ဂျုံနေပြီလူဖြစ်နေပြီအခွန်ရေးဂျုံနေပြီလွတ်အောင်ပြေးမယ်ဆိုငါအချိန်ပေးထားသေးတယ်အဲ့ဒါကမှကြောပြီးပြီးတော့ကာမဂုဏ်ရှိတန်းတင်ပြီးတော့နော်တချို့ဆိုဝိပဿနာတရားအကြောင်းပြောရင်တော့ဂုံမရှိဆိုသိခါကြတယ်တော့အောင်မင်းတရားအကြောင်းပြောတာကိုပဲသိခါကြတယ်လို့ဖြစ်နေတာဗျာနော်အဲ့လိုဖြစ်နေတာဦးဇင်းတို့ယဟန်နေဆိုရင်လေအစားချောင်လို့ဘုရားပေါင်တက်ပြီးလူရဲ့နော်လှုပ်စာထိုင်ပြီးအထက်ကကြော့ခံစားသလိုအော့တော့တောင်အထင်ခံရတာရှိတယ်။ဒါပြင်ဘုရုမနင်တာလေသူပုဂ္ဂိုလ်ကနင်တာ။အဲ့ဒါလည်းအများကြီးပဲ။နောက်တော့ဘုန်းကြီးနဲ့တော့ကျွန်တော်နဲ့ခမည်းနဲ့ဖြစ်ကုန်တာ။အဲ့လိုကြီးဖြစ်ကုန်တယ်။အေးအဲ့တော့မြတ်စွာဘုရားကွန့်တာဒီတတ်တတ်ကြီးမဟုတ်ဘူး။ဒီသာဒီဒီခန္ဓာဒီဘဝရခြင်းခန္ဓာရင်းဒီဒုက္ခပဲ။အဲ့ဒီဒုက္ခနောက်ဆုံးအကျဉ်းချက်ဖြစ်ပြီးတော့သိတော့မစင်းရဲဘူးလားစင်းရဲပါဘူးစင်းရဲသွားပြီတဲ့နောက်ဆုံးအကျဉ်းအကျက်တဲ့ဝလုံးကောင်းနဲ့သွတ်ပြီးမိထဲဖို့သလိုနဲ့ဇာသိမ်းရမှာတဲ့ငါတို့ရဲ့ဘဝရက်တည်မှုသည်ဝလုံးကောင်းနဲ့သွတ်ပြီးတော့မိထဲဖို့ပြီးအသက်ခံရသလိုမလုံနိုင်မရှာနိုင်နော်ကဲပါဦးယူပါဦးနဲ့အော်ခဲ့နေလို့ရတဲ့အချိန်သေခံနည်းလေးမှာလက်ကလေးကိုယ်နေညောင်းလာတော့လက်ကလေးနည်းနည်းဆန့်ပြီးပါဦး
ကဘာကြီးကျေတယ်သူလိုချင်တာလက်တဆန့်တယ်။ဒါနဲ့လက်ကညောင်းတော့အောက်ကနည်းနည်းခုပေးပါအောင်။ရွှေစုံကြီးပေးပါအောင်ပြောသလားအဝတ်လေးနည်းနည်းခုခိုင်းတာ။ရာထူးကြီးလိုချင်တယ်လို့တောင်းတာလားအဝတ်လေးနည်းနည်းခုခိုင်းတာ။အောက်ကခြေတော့ကိုေးတော့ညောင်းလာတော့နည်းနည်းလေးဆန့်ပေးပါအောင်အများကြီးမဟုတ်ဘူး။သူအဲ့ဒီချိန်မှာကဲမင်းစိန်တုံးကြီးယူမလားမဆမ်းမနဲ့နေမလားဆိုသူပါအောင်ယူမလဲဆမ်းမလားစိန်လုံးယူမလားဆမ်းပါဆမ်းပြီအဲ့တော့မှကိုရှာခဲ့တဲ့စိန်လုံးတွေရွှေချင်ငူတွေတိုက်တယ်အချမ်းတွေရောင်းတွေဘွဲတွေဂုံလူတွေကအဲ့ဒီချိန်မှာဘာမှအသုံးမချတော့အရင်တော့အသုံးကျတယ်ထင်ခဲ့တာအခုအသုံးကျသေးလားအသုံးမကျတော့ဘူးတဲ့စိန်လေးပရက်တွေရွှေတွေကြောက်တံမရမများတွေတိုက်တီတာတွေကုန်ပါကသနာတွေပညာတွေဘွယ်သူတွေအားလုံးဟာအလကားဟာဘုန်းကြီးဗျာဒုက္ခသစ္စာတရားမဟုတ်ဘူးလားမဟုတ်ပါဘူးဒါပေမဲ့ဒီဒုက္ခသစ္စာတရားကြီးထဲမှာဒကာရမတွေဒုက္ခလို့မသိပဲမူရောဟောဒီယဒုက္ခဖြစ်စေတဲ့အကြောင်ဘွာအင်္ဂလန်ဂျပန်လေးရှောက်ခွဲဩနာတိဒုက္ခဘာမတူဘူးလားဒါမသိတာဘာမတူဘူးလားမြင်တဲ့အခါမှာလဲကောင်းတဲ့အာယုံလိုချင်တာတော့မတူဘူးလားမတူပါဘူးကောင်းတဲ့အရာသာတွေကောင်းတဲ့အနံ့တွေကောင်းတဲ့အတွေ့အထိတွေအဲ့ဒီအာယုံ၅ပါးကာမဂုဏ်တရားတွေမှာဒုက္ခအာယုံနဲ့လိုချင်တာတော့မတူဘူးလားမတူပါဘူးအဲ့ဒီဒုက္ခအာယုံဒီခဏခံစားရလားအမြဲခံစားရလားမခံစားပါဘူးခဏပဲခံစားအဲ့ဒီလိုဒုက္ခအာယုံကိုလိုချင်တဲ့တဏ္ဏဒီခန္ဓာသည်ဒုက္ခပါလားလို့တဏ္ဏသည်ခန္ဓာကိုဆောက်ပါလားဘဝဖန်တီးပါလားလို့မသိတာကအဝိဇ္ဇာအဲ့ဒီအဝိဇ္ဇာနဲ့တဏှာကတော့ကဘာကြီးမှာအမိတင်းနေတဲ့တတ္တဝါတိုင်းမှာမရှိဘူးလားမှန်ပါပါဘုရားဟောတဲ့တရားအမှန်လားမှန်လားမှန်ပါပါမှန်နေပုဂ္ဂိုလ်ခွဲတာမပါဘူးဘာဖြစ်လို့လဲပုဂ္ဂိုလ်မရှိဘူးဒါနောက်ပိုင်းကျတော့နောက်ပိုင်းရှုပ်ရတဲ့ကြာသွားတော့မှာမြတ်စွာဘုရားကဒုက္ခသစ္စာကိုသိတယ်ဒုက္ခခန္ဓာဘဝရာချောင်းသမုဒိယသစ္စာဆိုတဲ့အဝိဇ္ဇာနဲ့တဏှာကိုလည်းမြတ်စွာဘုရားဟောတယ်လူတိုင်းလူတိုင်းမပြောနဲ့တတ္တဝါတွေတော့တိလိษ္ဆာနေတောင်မှဒုက္ခအာယုံမလို့ခြင်းဘူးလားအာတဏှာရှိတာကမမှန်ဘူးလားအမှန်တရားကိုမသိတဲ့အမှားသိဆိုတဲ့ဖုံးထားတဲ့အဝိဇ္ဇာရှိတာကမရှိမတူဘူးလားအေးမြတ်စွာဘုရားဟောတဲ့တရားမှာအမှန်တရားကိုအမှန်တရားလို့မသိတဲ့အဝိဇ္ဇာရှိတာလည်းမှန်နေဘယ်သူမှငြင်းလို့မရဘူးအာယုံကာမဂုဏ်ဒုက္ခအာယုံကိုလိုချင်တာရှိတဲ့တဏှာရှိတဲ့ဆိုတာဘုရားဟောတာကမမှန်ဘူးလားဘေဘာသာကညင်းဦးမလဲညင်းပါပါဒီခန္ဓာသည်ဒုက္ခကြီးပဲလို့ဟောတာမှားတယ်လို့ညင်းမဲ့ဘာသာရှိသလားရှိပါပါဘယ်သူမှဘယ်ပုဂ္ဂိုလ်မှဘယ်ဘာသာဝင်မှညင်းလို့မရတဲ့အဲ့ဒီအမှန်တရားတွေကိုဘုရားဟောတာအမှန်တရားတွေဟောတဲ့ဘုရားပါဘုရားပြင်မလဲအမှန်ဘုရားပြင်မှာပေါ့ဟောပြီနော်အေးအဲ့တော့ယောဂီတို့အခုတရားလာအထုတ်တယ်ဆိုတာဟာရီခန္ဓာကြီးကနောက်ဆုံးตัดတော့မယ်ဟာရီตัดမဲ့အချိန်ပြင်းထန်တဲ့ဒုက္ခဝေဒနာကြီးကလှုပ်ခွင့်လဲခွင့်ပြင်းခွင့်မခွင့်ရှိခွင့်မရအောင်သူตัดတော့မယ်ရင်ထဲမှာမိခဲ့တဲ့လို့ဗိုက်ထဲမှာမိခဲ့ရထဲတာလို့ယောဂါလည်းအသေးတွေခွဲသလိုစူးနဲ့ထိုးသလိုဓာတ်နဲ့မွန်းသလိုအဲ့လိုရက်စက်တော့မယ်အဲ့ဒီမှာအကျဉ်းချက်ဖြစ်ပြီးတော့အတိမယုံကြည်ဘူးလားယုံကြည်တဲ့စကြောဇောကြွေးတွေပြန်ပြီးတော့ချွေးသီးတွေကြာတော့မယ်လွတ်လို့ရသေးလားမရပါဘူးဘာဖြစ်လို့လွတ်လို့မရတာလဲကျိုးနဲ့ဒုက္ခလို့ဒါကဘာလို့ဒါကအဝိဘောဒီအဝိဘောလျှော်တယ်လျှော်ပြီးတဲ့အခါကျတော့ရေညှိချောင်းဒီကတွန်းတယ်ဒီကကန်တွန်းတာကလည်းမလျှော့တော့ဒီလိုကန်တာကလည်းမလျှော့တော့ဘူးဆိုရင်ဒါကြီးကမာပြီးနောက်တော့ပြတ်ထွက်မှာပါဘူးလားဒီထဲမှာရှိတဲ့ရေတရားကိုအကုန်ထွက်ကြမလားဟုတ်လားအေး
အခုနေ့ကကြတော့ပထဝီဒေသအဘောဘွာရောဓာလီဘာကမြတာဘူတလဲဤတလဲမာတလဲပြောတလဲနော်ယူတလဲဖော့တလဲအဲ့ဒီလိုအပြန်အလှန်ကျေးဇူးပြုနေတဲ့အတွက်ကြောင့်တမဘာကဖြစ်ပြီးတော့သွာလာလှုပ်ရှားလို့ရနေတာသေကံဤကြတော့ဓာလီဘာကတမဘာကမဖြစ်တော့ဘူးဝါယောကကံနဲ့ဝါယောကလည်းဆက်ကံတွန်းနဲ့ဝါယောကလည်းဆက်တွန်းတော့မယ်အပြန်အလှန်မကျုံပြုတော့အဲ့လိုဝါယောကတွန်းကံတော့ဟာရီယုတ်ကြီးကိုညှစ်ချုပ်ထားတယ်လို့ပြီးတော့လှုပ်လို့ရသေးလားအဲ့တော့ဘလို့ဖြစ်တာလဲအထဲမှာရှိတဲ့ဇောကျွေးတွေချွေးသီးတွေတွေ့တယ်အဲ့ဒီချွေးသီးကချွေးတပေါက်ဖွဲ့ဖို့ဟာဒါဦးဇင်းကကိုယ်ကိုယ်တိုင်ကြာကြာနာနာခံစားပြီးတော့ပြောတာစိတ်ရပါวะအနေဆုံးနှိမ့်ချလိုက်ဘလို့နေလဲလို့ဆိုပြီးတော့ကြည့်တဲ့ကအိုးဝါယောကကျိုးနဲ့တုတ်တယ်လို့နော်ဂွင်းလွဲ့တယ်ဆိုတာတပတ်ကတုံးတယ်တပတ်ကဆွဲတယ်လို့တွေ့အဲ့လိုကျိုးနဲ့ညင်ညစ်တယ်လို့တခါတည်းဝါယောတက်ကစီးပြီးတော့ကာမဆုံးဆွဲလိမ်ရတာအဲ့ဒီမှာချွေးသီးတစ်ပေါက်ထွက်ဖို့ဆိုတာတန်ချောင်းတုံးတုံးနဲ့အသားတွေကိုထိုးတော့အသားပြင်းနေပြက်ပြီးတော့မှထွက်မလာဘူးလားအေးချွေးပေါက်တစ်ပက်တစ်ပေါက်ထွက်ဖို့ဆိုတာအသားပြင်းကိုဖြတ်ပြီးတိုးထွက်လာတယ်လို့ခံစားဒီကံนี้ဘယ်လိုနေလဲလို့စမ်းကြည့်တာအဲ့ဒီချွေးပေါက်တစ်ပေါက်ကယူစီးပြီးကြတယ်ဆိုတာအသေးကိုအနဲ့ချစ်ချပဲချွေးပေါက်ကတဖြည်းဖြည်းတဖြည်းဖြည်းစီးရင်အသေးကိုအနဲ့တဖြည်းဖြည်းချင်းချစ်တယ်လို့ခံစားဟာဒီထေရအသားတွေအကြောတွေကဖြောင်းဖြောင်းမိအောင်ဒီပေါ့ပလာယာနဲ့အယိုးတွေကိုညှက်ခွဲနေတယ်အေးလွန်အပူအေးရလည်းမမြတော့ရေကြိတ်တဲ့သွားနေရင်ဒကာဓမ္မတွေဘယ်လိုဖြစ်လဲအေးဆက်ပြီးတော့ခန္ဓာကိုယ်တွေအကြောတွေပြတ်မတာကြိုက်ခဲမလာဘူးလားဒီကံนี่အတိုင်းတော့တီဇောကလည်းတန်တနာတီဇောသွေးဆိုတာတန်တနာတီဇောအခုဒီကံမှာခန္ဓာကိုယ်ပြန်လာနောက်တော့သူကအပူအေးမဖလှယ်တဲ့အခါကျတော့သွေးဆုပ်လာပြီသွေးဆုပ်လာပြီဆိုတာသွေးဆိုတာအပူဘယ်ကိုဆုပ်မလဲနှလုံးကိုဆုပ်နှလုံးဆုပ်တော့နှလုံးမှာသွေးခဲတော့နှလုံးမပူဘူးလားစိတ်မှာစိတ်ကနှလုံးမှာအကြည်မှာရှိတော့စိတ်အကြည်ရှိတဲ့စိတ်မိတဲ့အကြည်ကိုမိခဲတွေနဲ့အုံလို့ဖြစ်တော့ဒီစိတ်ဆောက်ကြရရပါမလားညာတော့အဲ့တော့ပထဝီဒေသအဘောဝါယောကအပြိုင်တတ်တော်တာပဲအဲ့တော့မှသိတာကိုဩငါရဲ့နောက်ဆုံးအချိန်ကဒီလိုဖြစ်ပြီးတရားမှာပါလားဘလို့ပဲလွတ်အောင်ပြေးလို့မှမရတော့ပါလားတို့ကသိမ့်မိတ်ကြပြီးကြည့်နော်ဒဏ်သားတွေပါလားမိတ်ကြသားတွေပါလားလို့သိပြီးတော့ရှောက်ရမယ်နောက်ထပ်ဒီလိုဘဝမျိုးတွေဒီလိုဩနာတိဒုက္ခတွေတတ်ချင်းခံရမဲ့ဘေးဒီမှာလွတ်အောင်အခုမဂ္ဂင်၈ပါးအကျင့်တရားနဲ့ပြီးမှဒီလမ်းမတစ်ပါးမရှိတော့ဘူးဆိုပြီးတော့အဲ့ဒီလိုသရာအားနဲ့တရားအထောက်ရမယ်အဲ့တော့ဒုက္ခဝိညာဉ်သိတဲ့အခါမှာညီသူမမလွန်ဆန်နိုင်တဲ့သိအောင်တတ်တဲ့ဝေဒနာတွေ့တော့ဒကာဓမ္မတွေမစင်ရဘူးလားအေးအဲ့ဒီချိန်မှာချမ်းသာဖို့အဲ့ဒါကြတော့ယောဂီတို့ကခုနလိုဒုက္ခသစ္စာကိုတရားဟောလို့မရတော့ဘူး။ဟာဒီယုတ်တရားကြီးပြင်းထန်စွာဖောက်ပြန်တဲ့အခါမှာစိတ်ကိုသောက်တရားမရအောင်မှုန်နှောက်တဲ့အဘိဇ္ဇာဒေါမနတာတရားတွေကိလေသာတရားတွေကိုမသိခင်တည်းကခေါ်ထုတ်ပြီးတော့မနဲ့တတ်လိုက်မယ်ဆိုရင်သိတာတော့ရှိမယ်မစင်းရတော့ဘူး။ဘိုးဘုရားတို့ရပါဟောလေကိုယ်သာနာ၍စိတ်မနာထာရီယုတ်ကြီးသေတဲ့ ठी အောင်နာနေပါစေစိတ်ကဘာလို့ကနာဖို့လို့လေဟုတ်ပြီနော်မိုးကုတ်ဆရာတော်ကြီးကလည်းဒါပဲဟောတယ်ဦးဇင်းတော်ကလည်းဒီအတွက်ပဲဟောတော့မိုးကုတ်သေးရင်ရှိသေးလားမရှိပါဘူးဒုက္ခဝေဒနာကနေဖြစ်လာတော့ဒီဒုက္ခဝေဒနာကြီးမလို့ချင်းပြင်လိုက်တယ်ဆိုတော့ဒုက္ခဝေဒနာမရဘူးလားအဲ့ဒါဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာအာထုတော့အဲ့ဒီစိတ်ကပါစိတ်ဖြစ်တယ်။လောဘဆိုတဲ့တဏှာပဲ။ဟုတ်ပြီနော်။တဏှာစိတ်ပဲ။ခုယောဂီတို့မှာတဏှာမရှိဘူးလား။မရှိပါဘူး။ဒုက္ခဝေဒနာနဲ့ဆက်ဆံပြီးစိတ်မှာဒေါသမဖြစ်ဘူးလား။မရှိပါဘူး။အဲအဲ့ဒီဒေါသနဲ့တဏှာကခင်ဗျားတို့စိတ်ကိုငွေမှာ။အဲ့ဒါကိုမသိခင်ဖော်ထုတ်ပြီးတတ်တာ။အဲ့ဒါကတော့ဟောလို့မရအောင်လက်တွေ့ကျင့်မှရမယ်။အဲ့ဒါကြောင့်မလို့
ရိတ်တာလာပြီးတရားအားထုတ်ခြင်းဖြစ်ပါလေ။ဟုတ်ပြီနော်။သေတာတော့ရှိမယ်မစင်းရဘူး။ကိုတော့နာရမယ်စိတ်တော့မနာရဘူး။အဲ့ဒီအဖြစ်ကိုဦးဇင်းတို့ဒီဇယက်စကားမှာပြီးမယ်။ဒါပဲရမှာ။ဦးဇင်းတို့ကလည်းဒီဟာပဲပြေးပါမယ်လို့ပြောပြီးပြီ။အဲ့ဒါကိုအပိုင်း၃ပိုင်းရှိတယ်တတိယကခွာတဲ့အပိုင်းဝိက္ခမဏကြာကြာခွာတဲ့အပိုင်းသမုတ်စီတာအပီးလက်ဆတ်တအကျွင်းမဲ့ပဲတတ်တဲ့အပိုင်းဆိုပြီးတော့အပိုင်း၃ပိုင်းနဲ့ပြသွားမှာဖြစ်တယ်တတိယကကျင့်စဉ်ကိုနာပြီးစိတ်မနာဝိက္ခမဏကျင့်စဉ်ကိုနာပြီးစိတ်မနာသမုတ်စီတာကျင့်စီစင်းရအောင်ပြန်လုပ်လို့မရတော့ဘူးမလို့ရှင်းဘူးလားအဲ့ဒါပဲပြီးမှာအဲ့ဒီကြတော့ဝေဒနာနဲ့တဏှာပြပရိစ္ဆေသုံးပါးပြပြီးတော့ဖြစ်ပြည့်ဆုံးချုပ်ဆုံးနိဗ္ဗာန်ဆိုပြီးတော့အေးနေတဲ့ဖိုးတဲ့ခင်ဗျားတို့မတ္တိဖိုးကြီးမလို့ရှင်းဘူးလားအဲ့ဖိုးဆိုတာရဒါကတော့အကုန်လုံးတော့ဥစဉ်အမမခအာမခံဆိုဥစဉ်နီးရအာမခံတယ်ယူတဲ့ပုံကိုရဲ့အာဘုံမှာမူတည်ပြီးတော့ဒီဘုံမှာဆုံးပြတယ်တတင်းကဝိခံမနာတော့အကုန်ရခင်ဗျားတို့သိရင်ဒီလိုသိမယ်ဆယ်နာရီမကလို့ဗရဏာကြီးနေနေလောက်ကမလို့ဖြစ်တော့ကိုနာပြီးတော့စိတ်မနာတော့အဲ့ဒီဝိခံမနာပါဟံကတော့ဟာရင်ပုံကိုအကုန်ရသမုတ်စီရာပါအမြင့်ပါမကြံအကျွေးမဲ့ဘယ်တော့ဘယ်တော့မှမပေါ်အောင်တတ်တဲ့နောက်ဆုံးကျင့်နေရတော့ယောဂီတို့ကိုယ့်ပါကိုယ်တာမိပါအမြင့်ပါမကြံပယ်နှုတ်တဲ့ဒီကျင့်နေကိုငါအောင်မြင်အောင်ကျင့်မလားမကျင့်ဘူးလားယောဂီတို့ဘောပဲမူတည်တယ်ဦးစင်းကြီးကတော့အာမခံပြီလားဟုတ်ပြီလားအဲ့တော့ဒီပထမလူသေးတန်းဆယ်ရက်စကန်းကျင့်စဉ်ရဲ့ဗရာဏရည်ရွယ်ချက်သည်ကိုယ်နာပြီးစိတ်မနာတဲ့ဒုက္ခဝေဒနာမှဒေါသချုပ်ကြောင်းတရင်ကဝိခမနာကျင့်စဉ်ဖြစ်တယ်။အဲ့ဒီကျင့်စဉ်အောင်သွားရင်အသေးတတ်မယ်။သမုတ်စီတာပါဟံအောင်ရင်ပုထုဇဉ်ဒလိကြံကြီးပါပြုတ်သွားရင်အသွင်ပြင်းပြီးပြောင်းသွားပြီးတော့အိမ်ပြန်သွားမယ်။ဘယ်တော့ဘယ်တော့မှငကိုစိတ်မဖြစ်လာတော့ဘူး။နောက်ကဦးစီးရှိရယောဂီတွေသေးရင်မပုတ်ဘူးငေးပူလန်းမပုတ်ဘူးရေခဲပုံနဲ့ထားမတော့ဘူးမီးရှို့မတော့ဘူးအရာကတော့လူတိုင်းရကဲရမယ်ဆိုတော့ဤစနစ်တော့စနစ်နဲ့ပြီးမှမို့လို့ယောဂီတို့ကစနစ်ကိုနားထောင်မှာဆရာကဘာခိုင်းနေငါကဘာခိုင်းနေအဲ့ဒီခိုင်းတဲ့အလုပ်ကိုမိမိနားလည်အောင်ကြိုးစားရမယ်မိမိကျင့်တဲ့အခါမှာဆရာခိုင်းတာနဲ့မိမိကျင့်တာနဲ့အန်ချတူအောင်အားထုတ်ရမယ်ညမထာနော်ဆရာကနီးစနစ်ပေးမယ်ကျင့်စဉ်နီးစနစ်ပေးမယ်ပေးတဲ့စနစ်ကိုကျင့်စဉ်နီးစနစ်ပေးနေတာကိုနားလည်အောင်ကြိုးစားပါနားလည်တာနဲ့မိမိကျင့်နေတဲ့အခါမှာเสียไปได้นี้สนิทใต้อั่นจะอ๋ออาถุบาดาวรอุซินอุทุไตจนเนแกอาลองตาลุกบา
တိုက်ခွန်းမှတ်30နှစ်တင်းကူဝိပဿနာဓမ္မရေးတာတရားစခန်းပွဲဆယ်ရဲ့အဋ္ဌံတရားစခန်းပွဲအဋ္ဌံစီကံခြင်းများဖြစ်ပါတယ်အဲ့တော့နံပါတ်1အနေနဲ့ယောဂီများကိုပေးထားတဲ့ရင်တို့တစိပြားများမြင်တော်အမည်ဆွဲထားမည်ရွေချိုးတဲ့အချိန်အိတ်တဲ့အချိန်လွဲလို့အမည်ဆွဲထားပါမယ်ဦးဇနုဆရာတော်ရသူ့ရဲ့ဆံကြောင်းကနေဒီမှာ CCTV နဲ့ဒီမှာတရားကျင့်တာကိုဝါနေကြည့်ပြီးတော့လိုအပ်ရင်တိုက်ရိုက်ညွှန်ကြားပါလေအဲ့တော့ယောဂီများတူးချင်းဦးဇင်းတော့နာမည်မသိဘူးနာမည်ပေးထားတော့နာမည်ကိုကြည့်ပြီးတော့ဦးဇင်းတော့ညွှန်ကြားမှာနောက်တစ်ခုကဒီကျောင်းထဲမှာလည်းဦးဇင်းတို့ဒီအပြင်လူတွေပေါ့နော်ဝင်ဝင်မပြုတ်ဘူးလူညုံရေးအတွက်ပေါ့အဲ့တော့အပြင်လူဝင်လာရင်လည်းဦးဇင်းတော့ချက်ချင်းတန်းသိအောင်လို့ဒီထဲမှာရှိမှာကကျွန်တော်ဒီမှာဥပဒ္ဒါကအဖွဲ့တွေရှိမယ်ဥပဒ္ဒါကဆိုဗမာလူပြောရင်တော့အနိကဆောင်းဆောင်တဲ့ပုံစံတွေပေါ့နောက်တစ်ခါဝေယဝဆတွေရှိမယ်ကျွန်တော်တရားပြတရားထောက်အဖွဲ့တွေရှိမယ်အဲကျန်တာရောယောဂီတွေရှိမှာပေါ့အဲ့တော့အဲ့လိုလူစင်းဝင်လာရင်တန်းသိအောင်လို့ကျွန်တော်အဲ့လိုပေးထားတာပါနောက်တစ်ချက်နိုင်ပြည့်အကြိမ်ပြည့်ရက်ပြည့်တရားထိုင်နိုင်ရမည်နိုင်ပြည့်ဆိုတာကဦးဇင်းတို့ထိုင်တဲ့အချိန်သတ်မှတ်ထားတာပေါ့တနားရီတနားရီခွဲနှစ်နားရီနောက်တစ်ခါရက်ပြည့်ဆိုတာကခုနဆယ်ရက်အပြည့်ပေါ့ဒီနေ့မလ၂ရက်နေ့စဝင်နေမလ၃ရက်နေ့မနေ့၄နိုင်ရစပြီးဦးဇင်းတို့တရားစကျင့်မယ်မလ၃ရက်နေ့မနေ့၆နိုင်ရင်မှာအအောင်ဆုံးစပြီးရင်စကံမွန်ဒိဋ္ဌံပြည့်ပါတယ်အဲ့ဒီဆယ်ရက်တာအတွင်းမှာဦးဇင်းတို့ရက်ပြည့်ထိုင်ရမယ်အဲ့တော့ဝင်မင်းဆိုလို့ရှိရင်ဆယ်ရက်ပြည့်ဝင်ရမယ်အဲ့တော့ဝင်ပြီးတော့ကျင့်နေတဲ့မှာအဲဟိုပြန်သွားလို့မရဘူးအကြောင်းဦးဇင်းတို့လည်းတကိုရီယာတတိပေးတယ်ဝင်ပြီးဆိုလို့ရှိရင်တော့ဆယ်ရက်ပြည့်ရမယ်ရက်မပြည့်ပဲပြန်လို့မရပါဘူးနောက်တစ်ခါအကြိမ်ပြည့်ဆိုတာပထမရက်မှာတနာရီ5ချိန်ဒုတိယရက်မှာမနေ့ပိုင်းတနာရီခွဲ2ချိန်ဒုတိယရက်ညနေပိုင်းမှာ2နာရီ2ချိန်အဲ့လိုနိုင်ဝတ်စီတိုးကျင့်ပါတတိယရက်ကစပြီးတော့2နာရီ4ချိန်ကျင့်သွားမယ်အဲ့လိုဒါအကြိမ်ရေပေါ့နော်အကြိမ်လည်းပြည့်အောင်ထိုင်ရမယ်နိုင်လည်းအပြည့်ထိုင်ရမယ်တနာရီဆိုရင်တနာရီအပြည့်မပြည့်မရှင်းအဲဖြိုးလို့မရဘူးပြင်းလို့မရဘူးဒါအဋ္ဌံပေါ့နောက်တစ်ခါကျမ်းမာရေးချူရင်ကြောင့်ဆရာလေးဒေါက်တာကြီးထောက်ခံချက်ရမှသာတရားထိုင်နာခွင့်ရှိသည်လူကြီးများတရားကျင့်ရင်နဲ့ကျမ်းမာရေးချူရင်နဲ့နာစီချောင်းစုအစားစီလို့လို့ဖြစ်လို့ရှိရင်ကိုယ်သဘောနဲ့ကိုနားလို့မရဘူးဈေးကန်ရှိတယ်ဆရာဝန်ကပြလို့ရတယ်ဆရာဝန်စေကူပေးမယ်24နာရီဆရာဝန်ရှိပါတယ်ဈေးကန်လည်းရှိပါတယ်အာဂန္တုကယောဂါတွေအကုန်လုံးကူပေးမယ်သောသောစေကံအကူပေးတဲ့ဆရာဝန်ဒီကုပဲကုပေးလို့ရတယ်သူ့ကိုအနာယူပါလို့ခိုင်းလို့မရဘူးအနာယူတဲ့မယူတဲ့ကိုဦးဇင်းတို့တရားတော်အဖွဲ့မှာပါတဲ့ဒေါက်တာဆရာလေးတစ်ပါးရှိပါလေသူဆရာဝန်ဒေါက်တာအဲ့ဆရာလေးစီပြပြီးမှဆရာလေးကဟုတ်တယ်ဒီယောဂီကအနာယူတဲ့လို့ဆုံးဖြတ်ချက်ချမှအနာယူခွင့်ရှိတယ်ယောဂီတို့ကဒီနေ့ငါစေတောက်ထားတဲ့စေထုထားတဲ့နေမကောင်းမှုတစ်ချိန်တော့ငါနားလည်ဦးမှာဆိုပြီးအဲ့လိုကိုယ်သဘောနဲ့ကိုနားလို့မရဘူးနားလည်ကြရလားဟုတ်ပြီလို့အရင်တော့ဦးဇင်းတို့နားပေးပါပါမနေ့3နာရီခွဲအိယာထားရမယ်ဦးဇင်းတို့အိယာထားဖို့အတွက်အချက်ပေးပါမယ်3နာရီ55 4နာရီထုတ်ဖို့5မိနစ်လို့ပေါ့ဓမ္မဝင်နဲ့မအားလုံးနေရာယူပြီးဖြစ်ရမယ်အဲ့တော့ည10နာရီခွဲမှာအားလုံးအိယာဝင်ရမယ်10နာရီခွဲလို့ရှိရင်အဲ့ချင်းချင်းမအဲ့ချင်းချင်းအိယာဝင်ရမယ်ဦးဇင်းတို့တဦးကိုတယောက်မပေးနိုင်ပါဘူးတခါမပေးနိုင်ဘူးတဦးတခါမပေးနိုင်တော့ဘာသာလို့ဆိုယောဂီက450ကျော်ရှိတယ်အဲ့တော့တခါကို4ဦး5ဦး6ဦးအစားကြီးပြင်အတူထားတယ်ထားတဲ့ခါကျတော့ကိုကမအိတ်ချင်လို့စကားပြောနေလို့ရှိရင်အိတ်ရှင်တဲ့ပုဂ္ဂိုလ်အနောက်ရှိဖြစ်ပါတယ်အဲ့ဒါကြောင့်ဟုတ်လားအဲ့လိုသတ်မှတ်ထားရပါတယ်ညစင်နိုင်ကိုလို့ရှိရင်အိတ်ချင်ချင်မအိတ်ချင်ချင်မိမိတ်ပြီးတော့အိယာဝင်ရမယ်မအိတ်ချင်လည်းအိယာဝင်ရမယ်အဲ့နောက်ပိုင်းမှာစကားပြောတာဆိုတာဘာမှသူ့ရှောင်းမှုလုပ်လို့မရတော့ပါဘူးအဲ့ဒါအထူးသတိထားပါတရားနာခြင်းတရားထိုင်ခြင်းစွန့်စားခြင်းစကားမပြောရအဲ့ဒါအထူးကြီးကြီးပါတယ်နောက်အဖိုးထံပစ္စည်းများရိတ်တာတို့ယူမလာရယူလာရင်မိမိအစီအစဉ်ဖြင့်ပြန်ပို့ပေးရမည်အဲ့တော့
ငွေကြေးအများကြီးပါလာတာချုပ်ပုဂ္ဂိုလ်နိုင်ငံများလာဒေါ်လာတွေပါလာတယ်အချို့ကျတော့တန်မိုးကြီးလက်ဝဲရည်နာတွေပါလာတယ်အဲ့ဒါတွေဦးဇင်းတို့ဟုတ်လားပျောက်သွားရင်တာဝန်မပြီးပါဘူးကိုယ့်ဘာတကောအိမ်ကိုမိမိအစီအစဉ်နဲ့ပြန်ပို့လို့ရပါတယ်အကယ်၍ပြန်ပို့အခက်ခဲရှိတယ်အိမ်မှာလည်းလူမရှိဘူးအချို့ကျတော့နိုင်ငံများလာတဲ့ဒီမှာဆွေမသားချင်းမရှိဘူးဆိုလို့ရှိရင်တော့ဒီဟာဦးဇင်းတို့ဥပဒေကအဖွဲ့ရှိတယ်သူတို့အကူအညီတောင်းပြီးတော့အားထားလို့ရပါတယ်အကိုအခန်းထဲမှာထားပြီးတော့ပျောက်သွားတာတာဝန်မယူဘူး။လုံနေရေးအဆောင်နဲ့ရှိတော်ညာလဲဟလာဦးဇင်းတို့ဒီမှာလာတဲ့ပုံကိုယ်ကဦးဇင်းတို့တစ်ခါမှမတွေ့ဘူးပုံကိုယ်ဖြစ်တယ်။အဲ့တော့အဲ့ဒီအတွက်ဦးဇင်းတို့တာဝန်မယူဘူး။ရုပ်ကတော့အဲ့ဒါကိုကိုယ့်ဟာတကူတာဝန်ယူရပါလိမ့်မယ်။နောက်မြမယဉ်ကျေးမှုနဲ့လိုင်လျောညီတွေဖြစ်အောင်ဝတ်ဆင်ရမည်။ဟလာဘောင်းမီဝတ်လို့မရဘူး။အမျိုးသမီးများအဟတ်တွေအဟိုက်တွေအတူတွေအပြတ်တွေအဟာတွေဝတ်လို့မရဘူး။စကတ်ထမင်းဝတ်လို့မရဘူးရိုးရိုးမြန်မာအဝယ်အစားပဲဝတ်ရပါမယ်။ကောင်းတာကတော့ရောဂီဝတ်စုံဝတ်နိုင်ကောင်းတယ်သို့တော်လည်းမဝတ်မနေရတော့မဟုတ်ပါဘူး။မျိုးသားများလည်းဒီမှာလက်ပြတ်တွေပါတော့ဝတ်ခွင့်မရှိဘူးစွကြက်လက်ပြတ်တွေပါလေ။တီရှပ်လည်းတော့ရပါတယ်။အဲ့တော့ယဉ်ကျေးမှုနဲ့အဆင်ပြေအောင်ဝတ်ဆင်ပါ။နောက်အမိုက်ဘုံအမိုက်များကိုအမိုက်ဘုံတွေသို့သာစနစ်ကြဆွန့်ပြေးရမည်ဆိုတာဦးဇင်းတို့ဒီသာနေရအနံပြားပေါ့အမိုက်ဘုံနေထားပေးထားပါလေအဲရှိစင်းနေရှိစင်းနေနေရာမှာထားပေးထားတယ်အကယ်ရှိစင်းနေနေရာမှာမရှိဘူးဆိုရင်ဦးဇင်းတို့ကြောင်းကြပါဦးဇင်းတို့စောင်းဝေးပေးမှာပါရုပ်ရုပ်ဘက်ကအမိုက်တွေကိုနေရာတကာစွန့်မပြစ်ပါနဲ့နိုင်ငံကြီးစားပိသစွာနဲ့အစင်တန်းရှိရှိဟလာအမိုက်ဘုံတွေကိုပြည့်ရပါမယ်နောက်တစ်ခါစခန်းပွဲဝင်ရင်နဲ့မပြောလင်မဲ့ပေါ့ကိုယ့်အတွက်ပစ္စည်းလိုတယ်ဆိုလို့ရှိရင်တော့အကူအညီတောင်းလို့ရပါတယ်ဒီကဥပဒေကအဖွဲ့ရှိတယ်အဲသူတို့ဝယ်တဲ့နေဟာဆိုဝယ်ပေးပါလိမ့်မယ်အဲမဝယ်တဲ့နေရာကဝယ်ပြီးမှမဟုတ်ပါဘူးအဲ့ဒါယောဂိမြတ်ကမမာကနေဘောက်ကိုချင့်ချိန်ပါမိမိတို့ဒီမှာတရားကျင့်ဖို့ကျမ်းမာရေးအတွက်ဟဲ့လားလိုအပ်တဲ့အထောက်အကူပြုတဲ့ပစ္စည်းစင်တော့မှာပေးလို့ရပါတယ်စခန်းပွဲကျင်းပရာကျောင်းပရဝုံပြင်ပသူမထွက်ရယောဂိတို့ဝင်ပြီဆိုလို့ရှိရင်ဆဲကတော့ထွက်လို့မရဘူးဒီကျောင်းထဲမှာလွတ်လပ်စွာနေခွင့်ရှိတယ်သို့တော့အမျိုးသားများအမျိုးသမီးဆောင်မသွားရဘူးအမျိုးသမီးများလည်းအမျိုးသားဆောင်မသွားရဘူးမိသားစုတစုတည်းကဖြစ်ပါစေအဆောင်သွားလေလို့မရဘူးဟုတ်ပြီလားကျန်တဲ့အချိန်မှာတော့ကျန်တဲ့နေရာမှာတော့ဦးဇင်းတို့လိုလက်နေခွင့်ရှိပါတယ်အပြင်တော့လုံးဝမထွက်ရပါဘူးနောက်တဦးနဲ့တဦးစိတ်အနှောင့်အယှက်ဖြစ်စေမိအနေထိုင်အပြုမှုပြောဆိုများရှောင်ကျဉ်ရမည်အဲအရေးကြီးပါတယ်တခါနဲ့မှဟလာတခါမှမတွေ့ဘူးတဲ့လူတွေအတူနေကြတယ်အာနာရမယ်မိမိကြောင့်တစ်ဖက်လူဟလာစိတ်အနှောင့်အယှက်မဖြစ်အောင်အပြုမှုရဲ့အနေထိုင်ရဲ့အပြောဆိုတွေဆင်ခြင်ပါခန္ဓာမှာအတန်ကြေးပြောတာလို့ဒီမှာအိတ်တဲ့စီမှာအတန်တွေလောက်တာအဲ့မလို့ပါနဲ့။နောက်ယောဂီအချင်းချင်းစိတ်ထက်ကြအောင်မပြောဆိုရ။အဲပထမ3ရက်မှာယောဂီတို့ဒီကျင့်စဉ်နဲ့ဟဲ့လားမနီးဆက်သေးတော့အခက်ခဲရှိတတ်တယ်။ဒါသဘာဝပါ။အဲ့အချိန်မှာအချို့ပုံကများစိတ်ထက်ကြတတ်တယ်။အဲ့အချိန်မှာဟဲ့လားစိတ်ထက်ပိုပြီးကြောက်အောင်ယောဂီတို့ကမပြောရပါဘူး။တိုက်တွန်းရမယ်အားပေးရမယ်ဟဲ့လားဖိမပြီးတော့ကိုကြီးပြီးတော့လက်တွဲခေါ်ရပါမယ်အဲ့ဒါအထူးရေးကြည့်ပါလေနောက်တစ်ခါနိုင်ငံရေးလောင်းကစားပေရင်ဘောနုံမွဲစသည့်တရားဓမ္မနဲ့ဖီလာစန့်ညင်းဤစကားမှမပြောရအဲ့ဒါအပြင်ဦးဇင်းတို့ဂိမ်းကစားတာတို့ခွင့်မပြုဘူးအဲသတင်းစာဖတ်စာဆောင်ဖတ်တရားစာအုပ်ဖတ်တာအဲခွင့်မပြုဘူးအဲ့နေရာမှာတရားစာအုပ်ဆက်လို့ရှိပါတယ်ဟလာဦးဇင်းတို့ဒီဦးဇင်းတို့ဒီဆရာကြီးရဲ့ဥပနေတရားနဲ့ကျင့်မှဖြစ်တဲ့အတွက်ဆရာတော်ကြီးတရားစာအုပ်တွေတော့ဖတ်ဖို့ရှိတယ်ဒီဆယ်ရဲ့အတွင်းမှာတော့အခြားတရားစာအုပ်များကိုဖတ်တာသီးခံပါအခြားတရားစာအုပ်တွေမကောင်းဘူးလို့ဆိုလို့တာမဟုတ်ပါဘူးကောင်းပါတယ်မြတ်စွာဘုရားရဲ့တရားကိုဘုရားအာဘော်အတိုင်းမဂ္ဂရှိပါလမ်းကြောင်းမှာအတိုင်းဟောပြောပြတာအကုန်လုံးကောင်းပါတယ်သို့တော့တခုရှိတာကဟလာဦးဇင်းတို့ကျင့်စဉ်မှာကျင့်တဲ့အခါကျတော့ဒီကဆရာတော်ညွှန်ကြားတာနဲ့အရင်တော့အခြားနေရာမှာဒါမှမဟုတ်အခြားဆရာညွှန်ကြားတဲ့နေရာမတူတာရှိတယ်။ဘာသူနည်းနဲ့မတူတာရှိတဲ့ခါမှာအဲ့ဒါကြီးဒီအချိန်မှာဖတ်လို့ရှိရင်ရောသွားတတ်ပါလေ။အဲ့ဒီတော့ကြောင့်ဦးဇင်းတို့ကဒီဆယ်ရုပ်တွင်မှာတော့အခြားဒီဆရာတော်ကြီးရဲ့တရားမှလွဲပြီးအခြားတရားများကိုဖတ်ရှုခြင်းနားထောင်ခြင်းသီးခံပါလို့ပြောတာ။နားလည်ကြရဲ့လား။အဲဒီကပြန်ထွက်သွားပြီးစကားမပြီးတော့ဟလာဖတ်ဖို့လည်းတိုက်တွန်းပါလေ၊နားဖို့လည်းတိုက်တွန်းပါလေ။တိုးတော့ဒီဆယ်ရုပ်တွင်မှာတော့သီးခံကြပါနောက်ကတရားထိုင်နေစဉ်အတံမြည်တဲ့နိုင်ရီတွေပိတ်ထားရမယ်အချို့ပုဂ္ဂိုလ်များတနင်္လာရီတခါမြည်တဲ့နိုင်ရီလေးတွေရှိတယ်ကက်စီယိုနိုင်ရီလေးတွေတခဲနိုင်ရီလေးတွေ
အဲ့လိုမျိုးပိတ်ထားပါမယ်အနှောက်ရှက်ဖြစ်ပါတယ်တရားတော့တရားပြတို့ဤခွင့်ပြုချက်မရပဲနေရာမပြောင်းရနေရာဆိုတာကစွန်းစားတော့နေရာဖြစ်မယ်ဥစဉ်တို့တရားထိုင်နေနေရာရှိမယ်မနဲ့ဖြန့်ကြလို့ရှိရင်အဲ့ဒါတချမ်းစီထိုင်မယ်တစ်ဖက်ကဘယ်မှာမှတရားမကျင့်ဘူးလို့ယောဂီများတချမ်းအဲ့ဒါအခြားဤသားများမှာတရားကျင့်ဘူးလို့ယောဂီများတချမ်းအဲ့လိုခွဲထိုင်မယ်ခွဲတဲ့ခါကျတော့ဦးဇင်းတို့ခွဲပြီးပြီဆိုလို့ရှိရင်ယောဂီတို့အဲ့တတ်မှတ်တာဟောဝချမ်းတိပ္ပချမ်းကိုကြတဲ့ဘက်မှာမိမိနှစ်တရားနေရာရွေးလို့ရတယ်။လာစွန်းစွန်းတော့မလဲအဲ့လိုပဲမနဲ့ပြန်စွန်းစားစားပြီဆိုလို့ရှိရင်မနဲ့6နိုင်မှာမိမိနှစ်တရားဇဝဲမှာထိုင်လို့ရပါတယ်။အမျိုးသားမျိုးသမီးတွေခွဲထားတာပေါ့။အဲ့တော့ထိုင်ပြီးတော့ခါကျတော့နောက်တစ်ခါထိုင်နောက်တစ်ခါစားလို့ရှိရင်အဲ့ဒီအရင်နေရာမှာပဲထိုင်ပါ။ဟိုပြောင်းလိုက်ဒီပြောင်းလိုက်အဲ့လိုခဏခဏပြောင်းတာမလုပ်ရပါဘူး။ဘာကြောင့်လဲဆိုတော့ဦးဇင်းတို့ကတည်းကလူများတယ်အကုန်လုံးကွက်တိလုပ်ထားတာ။အကိုပြောင်းလို့ရှိရင်တစ်ဖက်လူမှလူတယောက်ကိုသွားပြီးတော့အထိကိုက်ပါတယ်အဲ့တော့တိခံမှာတခုတော့ရှိပါတယ်ကိုအစားဒီနေရာမှာအဆင်ပြေလောက်တယ်လို့မှန်းပြီးတော့ရွေးလိုက်တာသို့သောနောက်ကျမှအဆင်မပြေဘူးဥပမာကိုက aircon ကြိုက်တယ်ကိုနေရာကလေလောင်တယ်လေပိတ်တော့ air မအေးဘူးဖြစ်နေတယ်အဲ့တော့ချွေးစောတွေပြောင်းပြီးတရားကျင်းတာအနောက်ချက်ဖြစ်တယ်အဲ့တော့မလို့ဖြစ်တတ်တယ်အချို့ကျတော့ဟလာအေးတာကိုကြောက်တယ် aircon ကတည်းတည်းကြီးကြတယ်ဘန်ကောင်းတည်းတည်းကြီးကြတယ်အဆင်မပြေဘူးအဲ့လိုအစင်မပြေရင်တော့ဦးဇင်းတို့တွေကတရားတော်များရှိပါတယ်ရှောက်ထားလို့ရတယ်မိမိအခက်အခဲကိုတင်ပြပြီးတော့အကူအညီတောင်းလို့ရပါတယ်အဲ့ဒါဆိုရင်ဦးဇင်းတို့ကူညီပေးပါပါယောဂီတွေကကိုယ်သဘောနဲ့ကိုယ်ဒီနေရာရွေးပြီးမှနောက်တစ်ခါဟိုနေရာပြောင်းနေတာလို့မလုပ်ရပါဘူးနားလည်ကြရလားနောက်အိန္ဒာကုသည်အသုံးပြုပြီးလျင်တတ်ရတန်ရှင်းစင်ကြယ်စွာထားခဲ့ရပြီဘုနာတိုင်းပဲတယောက်တစ်ခန်းမပေးနိုင်တဲ့အတွက်အများနဲ့သုံးရတယ်အဲ့တော့နိုင်ငံကြီးသားပိသားစွာယဉ်ကျေးတဲ့ဟဲ့လားလူသားတွေပိသားစွာမိမိကိစ္စမိမိရှင်းပြတဲ့ခါမှာနောက်လူအတွက်ထည့်စင်စားပြီးတော့တန်ရှင်းအောင်ဆောင်ရွက်ပေးပါလို့ဦးဇင်းတို့မှာရှင်ပါတယ်နောက်မိမိနေထိုင်ခဲ့သည့်နေရာအခန်းအသုံးဆောင်ပစ္စည်းတို့ကိုစခန်းမွေးမှမထွက်ခွာမီတတ်ရတန်ရှင်းစင်ကြယ်စွာထားခဲ့ရပြီအလှူရှင်တွေလှူထားတာပါယောဂီတို့လိုလာဓမ္မတရားလာကြည့်တရားလာကြည့်ပြီးတော့ဒီဓမ္မတရားပေါက်ပြီးတော့ကိုတက်နေတာကိုလူသွားကြတယ်အဲ့ဒါတွေနဲ့စောက်ထားတဲ့အကြောင်းကြီးပါအဲ့တော့အများကိုယူရပြီးတော့လှူဒါန်းတာဖြစ်တဲ့အတွက်ယောဂီကလို့ယူသေး30ခုလိုပါတယ်ကိုနောက်မှလည်းနောက်လာကြည့်မယ်ယောဂီတွေရှိတယ်အဲ့ဒီအတွက်ဟုတ်လားတန်တန်ရှင်းရှင်းလေးမပြတ်မစည်းအောင်ယူဆိုင်ပြီးတော့သုံးပေးကြပါအဲ့လိုဟုတ်လားသုံးခြင်းအပြင်ကုသိုလ်ယူကြပါလို့ဦးဇင်းတို့တိုက်တွန်းပါတယ်နောက်တရားထိုင်သည့်ခန်းမှတွင်တရားထိုင်သည့်ယောဂီများအားဓာတ်ပုံရိုက်ခြင်းဗီဒီယိုရိုက်ကူးခြင်းမပြုရ။အရေးကြီးပါလေ။အဲ့တော့အချို့ကြတော့ဒီမှာလာကျင့်တယ်ကုမ္ပဏီကခွင့်မရဘူး။ဌာနကခွင့်မရဘူး။အဲ့တော့သူကဟိုမှာသွားပြီးတော့အမေနေမကောင်းလို့အစားကြီးပဲအကြောင်းပြပြီးတော့လာထိုင်ရတယ်အဲ့လိုမျိုးရှိတယ်။အော်ဒီမှာဒီကအခြားတော့ကဓာတ်ပုံရိုက်ပြီးအင်တာနက်တင်လိုက်တဲ့ခါကျဒီခက်ကပြန့်လွယ်ပါတယ်ပြန့်ပြီးတော့ဟိုကသွားတွေ့လို့ရှိရင်အဲ့ပုံပေါ်မှာအခက်အခဲရှိတတ်တယ်အဲ့ဒါမျိုးကြုံဘူးတယ်အဲ့ဒါကြောင့်ဦးဇင်းတို့ဒီမှာယောဂီတို့တရားကျင့်တဲ့အချိန်မှာဦးဇင်းတို့အဲ့လိုဗီဒီယိုဓာတ်ပုံရိုက်တာခွင့်မပြုဘူးအဲ့ကိုယ်ပုံကိုရရင်ရပါတယ်ဦးဇင်းတို့ဒီကကူညီပေးမယ်ဦးဇင်းတို့ပြောရမယ်နောက်တစ်ခါဟလာမိမိမိသားစုဝင်ပုံရိုက်ခြင်းရတယ်ကိုယ်နဲ့မဆိုင်တဲ့အခြားပုံကများဟိုဟလာဓာတ်ပုံဗီဒီယိုရိုက်ခွင့်လုံးဝမရှိပါဘူးနောက်တစ်ခါဦးဇင်းတို့ယောဂီများဒီဆယ်ရက်အတွင်းမှာတယ်လီဖုန်းနဲ့အင်တာနက်သုံးတဲ့တက်ဘလက်တို့အကုန်သိမ်းထားမယ်ဆက်သွယ်ရေးကိရိယာအလုံးသိမ်းထားမယ်သိမ်းထားခြင်းကြောင့်ရယောဂီတို့ဟလာတရားလိုက်ကြည့်နေတဲ့အားတဲ့အချိန်မှာအင်တာနက်လေးတက်လိုက်အိမ်နဲ့တယ်လီဖုန်းလေးပြောလိုက်အဲ့လိုလုပ်လို့ရှိရင်တမာတိပြတ်ပါတယ်အဲ့တော့ဒီဆယ်ရက်အတွင်းလေးလာပြီးတရားကျင့်တာတမာတိဟလာမပြတ်အောင်လို့ဦးဇင်းတို့ကတမင်ကိုဒုက္ခခံပြီးတော့အဲ့ဒီတယ်လီဖုန်းနဲ့သိမ်းထားပေးမှာပါအဲ့တော့အဲ့ဒါလေးကိုယောဂီတို့နားလည်ပြီပါလို့ဦးဇင်းတို့တိုက်တွန်းပါတယ်အဲ့လိုဟလာတယ်လီဖုန်းတွေတက်ဘလက်တွေတင်ထားခြင်းအပြင်ယောဂီတို့ဟလာဆယ်ရက်လောက်ကတော့အိမ်နဲ့အဆက်တွေပြတ်သွားတယ်အိမ်မှာကိစ္စဥစ္စာတွေအကုန်လုံးဖြတ်ပြီးတော့ဟလာနောက်ကျောင်းရှင်းစွာကျင့်လို့ရှိရင်ပို့ပြီးတော့တရားတက်လေပါတယ်အဲ့တော့ဦးဇင်းတို့မနေ့ကမနေ့၈နာရီမှာတယ်လီဖုန်းတွေအကုန်သိမ်းမယ်တယ်လီဖုန်းတွေဒီမှာအားရမယ်တက်ဘလက်ပိုင်းလည်းအားရပါမယ်အချို့ကြတော့ဟလာဒီရိတ်သားကတရားကျင့်တယ်လီဖုန်းသိမ်းတယ်လို့ကြားတဲ့ခါကျတယ်လီဖုန်းနှလုံးယူလာတယ်သုံးလုံးယူလာယူလာပြီးရင်တလုံးလုံးအပ်တယ်သူစီမှာတလုံးချန်ထားတယ်ပြီးတော့ခိုးဆက်တယ်အဲ့ဒါမျိုးမလုပ်ပါနဲ့ဟုတ်ပြီလားအဲ့ဒါမျိုးကအဲ့ဒါကိုယ့်ကိုဖြည့်ဆည်းတာပါကိုယ်တရားကိုဖြည့်ဆည်းတယ်အဲ့ဒါမျိုးမလုပ်ပါနဲ့ပါသမျှအကုန်အပ်ပါဦးဇင်းတို့ဟလာတင်ထားပေးပါမယ်အဲယောဂီတို့ကိုကိုယ့်ရဲ့မြောင်းနေမှာအကုန်လုံးပြန်ပေးမယ်အိုင်ရှင်ရလို့ရှိရင်ဟလာဓာတ်ပုံရလို့ရပြီအဲ့တော့
မနေ့ဖြာမနေ့မှာလဲဦးဇင်းတို့၄နာရီမှစထိုင်မယ်မသိသေးဘူး၄နာရီမှ၈နာရီမှသိမှာ၈နာရီမထိုးခင်အကြောင်းထဲမှာပဲရိုက်ရိုက်ဟလာအမတ်တရားနဲ့အကြောင်းနောက်ခံထားပြီးတော့ဓာတ်ပုံမရရိုက်ခွင့်ရှိပါလေဟလာမိတ်ဆွေနဲ့အပေါင်းအသင်းရိုက်ခွင့်ရှိတယ်သို့တော့၈နာရီမှတော့အကုန်လုံးသိမ့်မယ်အဲ့၈နာရီမနေ့ဖြာမနေ့၈နာရီကနေ၉ရက်မြောက်တဲ့နေ့အထိယောဂီတို့ဦးဇင်းတို့သိမ့်ထားပေးပါမယ်နောက်တစ်ခါကားပါတဲ့ပုဂ္ဂိုလ်များကားတော့အထားရမယ်ဆိုင်ကယ်ပါရင်ဆိုင်ကယ်တော့အထားရပါမယ်ဦးဇင်းတို့သိမ်းထားပေးမယ်ဒီဆယ်ရက်အတွင်းမှာတော့ဟုတ်လားအဲ့တော့ရေအထားပါမယ်အဲ့တော့စခန်းသင်းအောင်မွဲပြီးနောက်တနေ့နန်းနဲ့တရားထိုင်ခြင်းပြီးမှအဋ္ဌံပြည့်တယ်လို့သတ်မှတ်ပါတယ်အခု2ရက်နေဝင်နေ7ရက်နေမနေ့6နာရီဟုတ်လားအဋ္ဌံပြည့်တယ်အဲ့ဒီမတိုင်ခင်ပြန်လို့မရဘူးအဲ့ဒီမတိုင်ခင်ပြန်တဲ့ပုဂ္ဂိုလ်သည်ဟုတ်လားဦးဇင်းတို့အဋ္ဌံမပြည့်တဲ့အတွက်နောင်နောင်ဦးဇင်းတို့စခန်းပွဲမှာလုံးဝဘုံသုံးမပြုတ်ပါဘူး။နားလည်ကြရလား။ဟုတ်ပြီ။အဲ့တော့ဦးဇင်းကုရှင်းပြတဲ့အချက်တွေထဲမှာယောဂီများမလိုက်နိုင်တော့အောင်တင်းကျပ်တဲ့စည်းကမ်းတွေပါပါလား။ပါပါဘူး။ယောဂီများတရားကျင့်ရတာအနောက်ရှက်ဖြစ်စေမဲ့အချက်မျိုးတွေပါပါလား။ပါပါဘူး။အဲ့တော့ယောဂီများအားလုံးဟုတ်လား။ဦးဇင်းပြောတဲ့စည်းကမ်းတွေကိုလိုက်နိုင်မယ်ဆိုလို့ရှိရင်အားလုံးတာဓုခေါ်ကြပါ။နောက်တစ်ခုအရေးကြီးတာကယောဂီတို့ခုတရားကျင့်တဲ့အခါမှာ